မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့တရားဥပဒေစိုးမိုးရေးဆိုင်ရာအထူးစီစဉ်ကနေပြီးတော့ကျွန်တော်တို့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်တို့ဒီကနေ့အစီအစဉ်မှာဆိုလို့ရှိရင်တော့ပေါ့နော်ကျွန်တော်တို့ဒါနေပြီးတော့မှဖြစ်ပေါ်ခဲ့တဲ့ပေါ့နော်ဒီ3နှစ်နီးပါးအရွယ်ကလေးငယ်လေးဒါဗစ်တိုရီယာလို့ညွှန်းဆိုခေါ်ဝေါ်ကြတဲ့ကလေးငယ်လေးအာရမပြုကျင်ခံရမှုတွေနဲ့ပတ်သက်တဲ့ဒါအမှုကိစ္စရက်တွေနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တို့ဒါဒီဇင်ဘာလ19ရက်နေ့ကပေါ့နော်နေပြီးတော့မှပြုလုပ်တဲ့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာဒါနှစ်ဒီကျူးလွန်ခံရသူပေါ့နော်နစ်နာသူဗစ်တိုရီယာလေးရဲ့ဒါပုဂ္ဂိုလ်ရေးဆိုင်ရာအချက်အလက်တွေအပြင်ပေါ့နော်သူ့ရဲ့မိဘတွေရဲ့ဒါအလုပ်ကိုင်းတွေနဲ့ဒါပုဂ္ဂိုလ်ရေးဆိုင်ရာအချက်အလက်တွေကိုဒါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ဒါအရာရှိတွေအနေနဲ့ဒါသတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောလူသိရှင်ကြားပေါ့နော်ထုတ်ဖော်ပြောကြားမှုတွေရှိခဲ့သလိုကျွန်တော်ဒါရဲစာနေလို့ခေါ်တဲ့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ Facebook လူမှုကွန်ရက်စာမျက်နှာမှာလည်းဒါထုတ်ပြန်ကြေညာခဲ့တာမျိုးတွေရှိခဲ့ပြီးတော့နောက်ပိုင်းမှာတော့ဒါပြန်လည်ပြီးတော့ဖြုတ်ချသွားတဲ့အဖြစ်အပျက်မျိုးတွေလည်းဖြစ်ပေါ်ခဲ့တာတွေရှိပါတယ်ခင်ဗျာဒီလိုမျိုးဒါမြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ဆောင်ရွက်ချက်တွေအပေါ်ပေါ့နော်ဒါနစ်နာသူဒါဗစ်တိုရီယာလေးရဲ့ဒါမိဘတွေအနေနဲ့ကတော့ဥပဒေကြောင်းအရာရင်ဆိုင်သွားဖို့ရှိပြီးတော့ပေါ့နော်ဒီဥပဒေရဲ့အကာအကွယ်တွေကိုရယူသွားဖို့ရှိနေတယ်လို့ဆိုပြီးတော့လည်းဒါသတင်းမီဒီယာတွေကိုပြောကြားထားတဲ့အခြေအနေမျိုးတွေလည်းရှိနေရပါခင်ဗျာဆိုတော့ဒီဗစ်တိုထိခိုက်နေနာသူပေါ့နော်ဒီဗစ်တိုရီယာလေးရဲ့မိဘတွေအနေနဲ့ဒါဥပဒေကြောင်းအရာရင်ဆိုင်တဲ့အခါကျွန်တော်တို့ပြီးတဲ့အခါမှာတော့ဒါဥပဒေရဲ့အကအကွယ်ကိုရယူတဲ့အခါမှာပေါ့နော်သူတို့အနေနဲ့ဘလို့အခက်အခဲတွေကိုရင်ဆိုင်ရဖို့ရှိနေလဲအဲ့ဒီအခက်အခဲတွေကိုရောကျွန်တော်တို့ဒါဘလို့နီလန်းအနေနဲ့အသုံးပြုပြီးတဲ့အခါမှာကျွန်တော်တို့ရင်ဆိုင်ကြော်လွှားဖို့တွေလိုအပ်နေမလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါဥပဒေအထောက်အကူပြုကွန်ရက်လို့ခေါ်တဲ့ပေါ့နော်ကျွန်တော်တို့ဒါ Legal Act Network ကိုတည်ထောင်သူပေါ့နော်ကျွန်တော်တို့ဒါနိုင်ငံတကာလူ့အခွင့်အရေးရှင်းနေတူဖြစ်တဲ့ဦးအောင်ထူကိုကျွန်တော်တို့ Skype ကတဆင့်ဆက်သွယ်ပြီးတော့မင်းမြန်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆရာဦးအောင်ထူမင်္ဂလာပါခင်ဗျာဆရာဗျာမင်္ဂလာပါဗျာဟုတ်ကဲ့ပါဆရာဆိုတော့ဆရာကြီးပထမအဆုံးအနေနဲ့ပေါ့နော်ဆရာဒါဟိုဒီဇင်ဘာလ19ရက်နေ့ကဒီရဲတပ်မြန်မာနိုင်ငံရဲတပ်ဖွဲ့ရဲ့ဒီရဲအရာရှိကြီးတွေရဲ့သတင်းစာရှင်းလင်းပွဲမှာဒါပြောဆိုသွားတဲ့ဒီကလေးငယ်လေးရဲ့ကိုရေးအချက်လက်တွေမိဘတွေရဲ့ကိုရေးအချက်လက်တွေပေါ့နော်ဒီလိုမျိုးဒါကျင့်ဝတ်ပိုင်းဆိုင်ရာအရာဒါထိမ့်သိမ်းတဲ့အချက်လက်တွေကိုဒါထုတ်ဖော်ပြီးတော့လူသိရှင်ကြားပြောဆိုသွားတဲ့အချက်တွေအပေါ်တော့ဒါနင့်နာသူကလေးငယ်ရဲ့ဒါမိသားစုဝင်တွေကတော့ဥပဒေကြောင်းအရရင်ဆိုင်မယ်လို့ဆိုပြီးတော့ဒါပြောဆိုထားကြတယ်ပေါ့နော်ဆရာဆိုတော့သူတို့တွေအနေနဲ့ပေါ့နော်ဆရာကျွန်တော်တို့ဒါဥပဒေအရာသူတို့ရဲ့ထိခိုက်နစ်နာမှုတွေကိုအကအကွယ်ရယူဖို့အတွက်အခုဒါဆောင်ရွက်သွားတဲ့ဖြစ်ပေါ်သွားတဲ့ကိစ္စရက်တွေကအထမြောက်မလားပေါ့နော်ဆရာဒီဟာလေးကကျွန်တော်စပြီးတော့သိလို့ပါတယ်ခင်ဗျာဆရာဟုတ်ကဲ့ဟိုဒီလိုကပထမတစ်ချက်ကတော့ဒီနစ်နာမှုဖြစ်သွားတယ်ဆိုတော့ဟိုတရားရှင်ရှုထောင့်ကလက်ခံမှုလို့တော့နစ်နာမှုရှုသွားတယ်ဆိုတော့နှစ်ပိုင်းဖြစ်သွားတယ်တစ်ပိုင်းကပါလဲဆိုတော့သူ့အပေါ်မှာပြုတ်ကျင့်သွားတဲ့တရားခံစစ်မှန်တဲ့ပုဂ္ဂိုလ်ပေါ်ထုတ်ရေးကိုအဖြစ်ပေးခြင်းမပြုနိုင်ဘူးဒါတစ်ချက်ဖြစ်သွားတယ်အဲ့လိုဖြစ်သွားတဲ့အတွက်ကြောင့်မလို့ဟိုပေါ့နိုင်ငံတော်ကနေပြီးတော့မှနိုင်ငံတွေမှာရှိတဲ့သက်ဆိုင်ရာလူတွေရဲ့လုံခြုံမှုကိုကာကွယ်ပေးဖို့တောင်းပြက်သွားတယ်ဟုတ်ကဲ့အဲ့ဘက်ကကြည့်တဲ့အခါကျတော့ဒီကလေးမလေးနဲ့မိသားစုမှာ state ကိုနိုင်ငံပေါ်မှာတရားစွဲခွင့်ရှိသွားတယ်အဲ့ဒါကပြုံးဆိုင်ဥပဒေမဟုတ်ဘဲနဲ့တရားမှာအကြောင်းအရာတရားစွဲဆိုပြရတယ်ဟုတ်ကဲ့ဆိုတော့ကြီးမားတဲ့ရော်ကြီးမျိုးတောင်းတယ်အဲ့တော့အဲ့ဒီရော်ကြီးဘက်ကစားတဲ့အခါကျတော့ဟိုနှစ်ပိုင်းပေါ့တစ်ပိုင်းကနိုင်ငံတော်ဟာသူ့ရဲ့တောင်းကိုထမ်းဆောင်တယ်ဟုတ်ကဲ့ဒုတိယချက်ကဒီမှာနစ်နာမှုရှိသွားတယ်နစ်နာမှုကကာယကံရှင်ကိုယ်တိုင်ခန္ဓာကိုယ်ရဲ့နစ်နာမှုဖြစ်ရင်တရားခံအစစ်မှန်မပေါ်ထုတ်နိုင်တဲ့အတွက်ကိုနစ်နာသွားတယ်ဒါကြောင့်အဲ့ဒီပေါ်မှာရော်ကြီးရလို့မှုဖြစ်နေတရားမှာအကြောင်းအရာတရားရုံးမှာတရားတထုံးဆွဲဆိုလို့ရပါတယ်ဒါကတော့ဟိုနိုင်ငံတော်ကိုနာမည်တက်ပြီးတော့တရားဆွဲရတယ်အဲ့တော့နိုင်ငံတော်ဆွဲတဲ့ထဲမှာထိတ်ကတော့ဟိုသမရပါပါပေါ့ဒါတရားစီရင်ပိုင်းအတွက်ဒါပါပဲဒုတိယပိုင်းကပြုံးကြောင်ရစဉ်းစားဖို့လိုလာတယ်အဲ့တော့ပြုံးဆိုင်ရာဥပဒေကတခြားတည်ဆဲဥပဒေကလည်းရှိတယ်ဘောကကလေးခွင့်ကောက်တဲ့ဥပဒေတွေပေါ့နော်နောက်ပြောတဲ့နိုင်လွတ်လုံးအဲ့ဒါတွေတက်ဆိုင်ရင်ဟိုကျွန်တော်အနေနဲ့တော့ဘာလို့အကြံပေးခြင်းလဲဆိုတော့ဒီအသေးဖြတ်မှုပြုတ်ဆန်ဥပဒေပုံမှန်499မှာပါတယ်အသေးဖြတ်မှုကို30ခြင်းအဲ့ဒါသူ့သဘောကပါလို့ဆိုတော့လူတယောက်ကအခြားလူတယောက်ပေါ်မှာနှုတ်နဲ့စကားနဲ့အမှတ်သားနဲ့ထင်ရှားတဲ့ပုံစံနဲ့နော်အဲ့လေးမျိုးနဲ့
ပြောခံရသူရဲ့အသေးကိုနစ်နာစီရအကြံနဲ့တို့မို့နစ်နာသွားမယ်လို့လည်းသိလျက်နေဆိုတော့ဒီအမှုမှာဟုတ်လားဒီလိုမျိုးထုတ်ပေါ်လိုက်လို့ရှိရင်မရင်းပြုချင်းခံရတဲ့မင်းလေးနဲ့မိသားစုထုတ်ပေါ်လိုက်လို့ရှိရင်သူတို့နစ်နာသွားမယ်ဆိုတော့ရက်တပ်ဖွဲ့ကတိကိုတိတယ်ဟုတ်ကဲ့ပြည့်သားထုတ်ပေါ်လိုက်တာဟုတ်ကဲ့အဲ့လိုတိလျက်နဲ့ထိုသူနဲ့ဆက်လေးနဲ့ကြီးညာချက်ကိုပြုတယ်ဆိုရင်တဲ့ဒါဒီဖြုံးဝင်ဟုတ်ကဲ့ဆိုတော့ဒီဥစ္စာရှင်းရှင်းလင်းလင်းပြနေတာလေဟုတ်ကဲ့ဒါကြောင့်ဒီအသေးပြတ်မှုနဲ့တရားစွဲတဲ့နဲ့ထိတ်ကပါလဲဆိုရဲမှုချုပ်စိုးနိုင်ဘူးလူရဲချုပ်အောင်နိုင်သူရဲမှုကြီးမင်းဟာရဲမှုကြီးတာတော်ရဲမှုထေးအောင်အဲ့9ယောက်ကိုဆွဲတဲ့တယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်ဟုတ်ကဲ့ဆရာအဲ့ဒီတော့ဆရာဗျအဓိကကတော့ကျွန်တော်ဒါကျွန်တော်တို့ဒါအငင်းပွားပွဲရညင်းခုံပွဲရရှိတာကတော့ဆရာဗျသူတို့အနေနဲ့ကတော့ဒါရည်ရွယ်ချက်ပေါ့နော်ဆရာ intentionally ဆိုတဲ့ရည်ရွယ်ချက်အပိုင်းတွေမှာဆိုလို့ရှိရင်တော့သူတို့ကဒါ transparency အတွက်ကိုဒါဆောင်ရွက်ခဲ့တာဖြစ်ပါတယ်ဆိုတော့အကြောင်းအရာမျိုးနဲ့လည်းဒါခုခံခြေပနိုင်တော့ပေါ့နော်ဆရာဖြစ်ပေါ်ခဲ့တဲ့အခြေအနေတွေအပေါ်မှာဆိုလို့ရှိရင်ရောဆရာခုနကတော့ထောက်ပြတဲ့ရွယ်ချက်မျိုးမြောက်မမြောက်ပေါ့နော်ဆရာဒီဟာအပေါ်မှာဆိုရင်ရောဆရာဘယ်လိုသုံးသပ်လို့များရနိုင်မလဲဗျဆရာတို့လေ့လာတွေ့ရှိချက်အရာပေါ့နော်ဟုတ်ဒီကျွန်တော်တို့ဒီအသေးဖြုံးဝင်ငယ်ဖြစ်တဲ့ပုံမှန်499မှာနှစ်ပိုင်းပြရတာဟုတ်ကဲ့နစ်နာသွားဖို့ရအကြံနဲ့အဲ့ဒါက intention ဆိုတာရည်ချက်သူနစ်နာသွားမယ်ဆိုတော့တိလျက်နဲ့ဆိုတော့ဒီကိစ္စမှာနှစ်ခုလုံးတစ်ခုမဟုတ်တစ်ခုကနေကောက်ယူလို့ရတယ်ဟုတ်ကဲ့ဆိုတော့ဒီကိစ္စမှာကျွန်တော်မြင်တာကရည်ချက်ကဒီကမဟုတ်ဒါထုတ်ပေါ်လိုက်လို့ရှိရင်နစ်နာသွားမယ်ဆိုတော့ရက်တပ်ဖွဲ့ကတိကိုတိတယ်သူတို့ကလူရိုးမဟုတ်ဟုတ်ကဲ့ဒီဥပဒေခြေခံသူလေ့လာထားပြီးသားဖြစ်တယ်နစ်နာသွားမယ်ဆိုတော့တိရက်နဲ့ကိုထုတ်ပေါ်လိုက်တာတနည်းအားဖြင့်တရားရှင်းလင်းပွဲကိုကြည့်တဲ့အခါမှာတရားစွဲဆိုတဲ့တရားလူဘက်ကိုတစုံတရာprejudice ဖြစ်နေ prejudice ဆိုတဲ့ဘောတော့အာဃာတထားတဲ့ပုံစံမျိုးတွေပေါ်တယ်ဟုတ်ကဲ့ဒါတော့ရွေချက်နဲ့ဆိုင်တယ်ဟုတ်တော့ရွေချက်ကိုထားအောင်တော့ဒီလိုထုတ်ပေါ်လိုက်ရင်နစ်နာသွားမယ်ဆိုတော့ရဲတပ်ဖွဲ့ကောင်းတော်လေးတိကိုတိရတဲ့ထုတ်ပေါ်လိုက်တာဖြစ်တယ်ဒါကြောင့်ပြင်းမှုကိုမြောက်တယ်ဟုတ်ကဲ့ဆရာအဲ့တော့လေးဆရာတရားစွဲဆိုမှုကိုစတင်ပြုလုပ်မယ်ဆိုရင်ပေါ့နော်ဆရာဆိုကြပါစို့ကျွန်တော်အနေနဲ့ဒါပထမအဦးဆုံးဆရာခုနကတော့ပြောသွားတယ်ပေါ့နော်တရားမမှုအရာလည်းတရားစွဲဆိုလို့ရတယ်နိုင်ငံတော်ကိုဒါဥတီပြီးတော့တရားစွဲဆိုတာမျိုးပေါ့နော်ပြီးလို့ရှိရင်တော့ဒါပြစ်မှုဆိုင်ရာဥပဒေနဲ့ကျွန်တော်တို့တရားစွဲဆိုတာမျိုးပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ပထမအဦးဆုံးဦးစားပေးပြီးတော့ကျွန်တော်မေးမြန်းလိုတာကတော့ကျွန်တော်တို့ဒါပြစ်မှုဆိုင်ရာဥပဒေပေါ့နော်ဒီအသေးဖြတ်မှုလိုဟာမျိုးနဲ့တရားစွဲမယ်ဆိုရင်ကျွန်တော်တို့ဒါအကြံဉာဏ်လေးလာမိရတလောက်ကတော့ပေါ့နော်ကျွန်တော်တို့ဒါမြို့နယ်ရဲစခန်းလိုဟာမျိုးမှာစတင်ပြီးတော့ဒါတွားရောက်ပြီးတော့အမှုဖွင့်ရမယ်ပေါ့နော်အဲ့ရနေပြီးတော့မှဒါခွင့်ပြုချက်ရရှိပြီဆိုတော့မှကျွန်တော်တို့ဒါပါနံပါတ်ထွက်လာမယ်အဲ့ရနေပြီးတော့မှရဲစစ်ချက်ဒီ police paper လိုဟာမျိုးဥပဒေအကြံပေးစီကိုပြပြီးတော့ပုံမှားတွေပါညတွေညှိနှိုင်းပြီးတော့ဆောင်ရွက်လို့ရမရဆိုတာမျိုးတွေဆုံးဖြတ်ခံရမှာပေါ့နော်ဆရာဆိုတော့အဲ့ process ကိုဆောင်ရွက်တဲ့အခါမျိုးမှာဆိုရင်ရောလွယ်ကူနိုင်တဲ့အခြေအနေရှိပါမလားဆရာတို့ရဲ့လေ့လာတွေ့ရှိချက်အရာရှိတွေကိုအောက်ခြေကရဲစခန်းနေပြီးတော့မှစတင်ပြီးတော့ဆွဲရမယ့်အခြေအနေမျိုးဖြစ်နေတော့လေဆရာအဲ့အပေါ်မှာလည်းဆရာအမြင်လေးသိလိုပါတယ်ခင်ဗျာဆရာဟုတ်ဒီဥစ္စာကသူကရဲပိုင်တဲ့ဥမဟုတ်ဟုတ်ကဲ့ဒါကြောင့်မလို့သူကတရားရေးမှာဥတိုက်လျှောက်တာသူဆွဲလို့ရတယ်။အော်ဟုတ်ကဲ့။ဒါလည်း complaint လို့ခေါ်ပါတယ်။ဟုတ်ကဲ့။ပြုံးစံကျွန်တော်တို့ပုံမှန်200ကနေ204ကြားထဲမှာပြန်လာတယ်။အဲ့ဒါဥတိုက်လျှောက်တာတရားဆွဲဆိုခြင်းလို့ခေါ်တယ်။ဟုတ်ကဲ့။အဲ့တော့ဆရာဗျာဘလိုနီလန်းအနေနဲ့များစတင်ပြီးတော့အဲ့လိုမျိုးတွေများအဲ့ဒါဆိုရင်ရဲအေးခုနကတော့ကျွန်တော်မေးခဲ့တာဆိုရင်အဲ့ဒါရဲအေးပိုင်တဲ့အမှုဖြစ်နေမှာပေါ့နော်ဆရာဆိုတော့တရားရုံးဆိုတော့ဒီတိုင်းဒီမြို့နယ်တရားရုံးလိုဟာမျိုးမှာစတင်ပြီးတော့လျှောက်ထားမှာလားဘလိုမျိုးများလည်းမသိဘူးခင်ဗျာဆရာဟုတ်ပါတယ်ဟုတ်ကဲ့ခုတော့ရှိတယ်ပေါ့ဗျာဥပမာဆိုကြပါလို့တရားမမှုဆိုရင်တော့သူဆွဲဆိုတဲ့အမှုတန်ဖို့ကိုတီးပြီးတော့မှဥပမာဆိုကြ3000ဆွဲတယ်3000နဲ့အဆက်အထက်ရောကြီးရောက်လို့ဆွဲတယ်ဆိုရင်တော့ပြည်နယ်တရားဥပဒေမျိုးမှာတွားရအောင်ဟုတ်ကဲ့ဆရာအဲ့တော့ဆရာဗျာဒီတရားမမှုနဲ့ဆွဲမယ်ဆိုရင်ရောဆရာခုနကတော့လို့ကျွန်တော်တို့ဒါနိုင်ငံတော်သမ္မတဟိုပါဥတီပြီးတော့ဒါနိုင်ငံတော်ကိုဆွဲတဲ့ပုံစံမျိုးနဲ့ဆိုရင်ရောဆရာဘယ်လိုနီလန်းနေရှိပါအောင်မလဲဗျာဆရာအဲ့တော့ထုံးစံတိုင်းတော့ကျွန်တော်ဆွဲတော့လို့ရေးရမယ်လေ
Okay. Digitaro International, the region she did, Tema Bansania, Shinijina, when you yell them. Midazua divisa Tadamovia. Okay. A Shinijina, Naleva, Dizzy Gloria, a Solotian, Bugacci, or Pianame, who replies to her Pandora, you culture the token, Saint Gloria. It was Solo Mother in Bajo, the Victoria Lina to Midazua, Nina Doris with each other. Or you would do, eh? Nina moved a bronze down Chia, Nangano Kede. Okay. Nangandoma. Nina Uzabi remedy okay. Uzabi down here, Nezua Pin, which Yogi built down here. So the news will yard. The general city the American dollar Nezu, the thing that out there Yogi Yadin side. Okay, yeah. I was, yeah, Genoda, Birin, Nema, Mumu, not the Abo, Chenka, Bioso, Kamimazo. The ye by ne a moon ne da a mupue a you song your post or a ham you are a lubio miani robo not ya adi long and go a don't be or song your meso the social conquer not ya baluri shimelo sia in it don't tell you yana namushiba on like ya you live it okay you dear so yeah my top point on Yega electric. Okay. So, to tell my position, I never Thomas in it. Yemujo Gura, who the answer matter. Okay. Sita go the answer removal. Sita go the answer Kajare, Kawusi Juka, you can see me on a gentle middle machine. The Lord got the answer. Okay. Yen and Sitania do better penny. Okay. Now, must have an went down Rima, Jalan Hyde, and I went down David Hyde. Okay. And I went down to the now when that Liverpool Puma Netam, change up behind Arabalism. The Tamoroda in a Yeta Query, now when I send on the bar. Okay. So I looked it all through Capital of your now when I leave to me, I look at it. Okay. I don't is ya, who general bono, the cho da a jambe, mood the choma solution or genoda, Tango Kunasanga Gunegada, Tangere, da Nanganamia e book the Bogo Yisaya, da Nangana Queen Kagwa Musaya Uribonoja. I know how you renego, da they are so solo yare, chini murimia, Shinai Malabo, not a Dali legend of Dilu Baragnasia. Oh, Shinai, you let I purely. Okay. Now, crime or digger, you know. So the Maro crime who can it? People who can it to jungle. You say Uriya, swear who are coming tomorrow. Okay, Basia. So, Rolly is a general the Amugo, general the Reza Lemboema, Diga, Apienda, Namananga Yetapoya, Tawanshibogu, Gida, Shenlen Dware, a chat ladima, Bonosia. The Shenlemwe below Senga, the Bogori Biojagere, a John Yari, Alongo, Chongo, don't that be also, Sharon in a solution, Bulumu culture, Chalo Yana, Namushiba, Balu Lesero, Ematang and Diagaleta, Nangano, Daming and Bogune, Bide Windy Uzone, the Puede, Dusongera, Muri, Shiro Bono. I know by my Lumuri, Pipola, or the Abomale, and Muso Shitaro, Siama, Matuquia, Palu, Mumia, Mom, like Masia. Oh, you got a checker. General Teddy Ganjet. Okay. Teddy Ganjet Namushi, Teddy Gamovia. Okay. Lutedi Ganjet and Kissi Teddy Ganjet. Okay. Lutedi Ganjet or Aludia time, Louis Musurabe. Okay. Kissi Teddy Ganjet documentary evidence of court. Okay. Guhuma, Nabanshida, the buying arrow, CCTV look or camera along the I camera Kissi Teddy Ganjet. Tenia pins, the Gama Biore Teddy Ganjet. The Gama Biore Teddy Ganjet, the Gama Biore Teddy Ganjet, who will our comments, who will matter to the Chelsea. Okay. See, only one I see. Okay. Hello, the Gero Yeta Puega is a Gama Biore Teddy Ganjet, dear Tajan. Okay. I do 10 in Michigan, who is in Lobby Catalan, Ruma, that Tegomia Bene, Pechala, Pittes, you be my shop, the Wamajari. Okay.
အဲ့တော့ဒါမျိုးတက်တဲ့ကညာတစ်ခုမှာတက်က CCTV CCTV ကိုဒီလောက်အရေးကြီးတဲ့မှုမှာတစ်ခုလုံးကိုဖြုတ်သိမ်းပြီးတော့ရတဲ့ဘက်ယူလာမယ်ဟုတ်ကဲ့အဲ့တော့ဖြုတ်သိမ်းယူမလာဘဲနဲ့အဲ့က copy ပေါ့ဗျာအဲ့ဒီခါတဲ့ဟာကို copy လေးကူးပြီးတော့မှ stick ကိုယူလာတယ်ဆိုရဲဟိုကဒါဘာကြောင့်ယူလာလဲအဲ့လိုမရှိလို့ဆိုမရှင်းပြနိုင်ရတဲ့ဘက်ဟုတ်ကဲ့ဒီဟာကြီးတစ်ခုလုံးဘာကြောင့်ဖြုတ်သိမ်းမလားဖြုတ်သိမ်းလာရင်တရားခံပေါ်မရှင်းရှင်းလေးပဲဟုတ်ကဲ့အဲ့ဒါကြီးဖြုတ်သိမ်းမလာဘဲနဲ့သူလည်းသိနေတာဗျာဒါရောတိလုံးဝသိနေတယ်သိနေတဲ့ကဟို copy လေးကိုယူလာတဲ့ဆိုရဲဟိုကတတိကံပစ္စည်းကိုဖျောက်ဖျက်ဖို့အကြံနဲ့ထားခဲ့ပုံသတ်လို့ရတယ်ဒါတစ်ချက်ဖြစ်တယ်ဟုတ်ကဲ့နောက်တစ်ခုကသတင်းစာရှင်းလင်းပွဲမှာမီဒီယာဆရာတွေကမေးတော့တိတ်ကောင်းနေမျိုးကိုနေမီဒီယာမေးတဲ့အဆင့်ကတော်တော်တက်လာတယ်ဟုတ်ကဲ့ဟိုအဲ့မီဒီယာဆရာတယောက်ရဲ့ဟိုပေါ့မေးခွန်းရကျွန်တော်နားလည်တာကအဲ့တုတ်ယောက်ျားတုတ်ရေကိုဟိုလေးရဲ့ဗစ်တိုးရီးယားလေးရဲ့မိန်းမကိုယ်တော်တွေ့ရှိရတယ်ပြီးတော့အောင်နိုင်ရှိက sorry အောင်ကြီးရှိကဟဲ့လားတုတ်နဲ့နှမ်းရှင်လိုက်လို့ရှိရင်ဒါတေခံပေါ်သွားတာဟုတ်ကဲ့အဲ့တော့အဲ့ဟာကတူးသလားမတူဘူးလားလို့ရှင်းရှင်းမေးတယ်တူတယ်ဖြစ်တူတယ်ပေါ့မတူတယ်လည်းမတူဘူးပေါ့တူတယ်ဆိုရင်အောင်ကြီးဟာဒါတကယ်ပြည့်မှုကျူးလို့လို့ပဲဆိုတော့ရှင်းတော့ဟုတ်ကဲ့တူဘူးဆိုရင်အောင်ကြီးကျူးလို့မဟုတ်ဘူးလေဆိုတော့အဲ့မေကိုနှစ်ခါသုံးခါမီဒီယာဆရာကြီးတက်မိတဲ့အခါမှာဝိလေကြောင်ပတ်နဲ့သူလုံးဝမဖြေပဲနဲ့ဟို procedure တွေပေါ့လုံထိုးလုံနေတယ်ဝင်းဆရာဝန်နဲ့ဘယ်လိုပူရတယ်ဗျာရှောက်ခင်းတမင်ကိုဖုံးကွယ်တော့ကျွန်တော်ရှာတယ်ဟုတ်ကဲ့ဆိုတော့အဲ့ဒါမျိုးကျွန်တော်တို့ကောင်းကားမှုကင်းမှာကချင်ပြည်နယ်မှာဖြစ်တဲ့ကချင် Baptist Convention ဆရာမင်းတယောက်ဖြစ်တော့အတွေ့အကြုံရခဲ့ပြီးဘူးပြီးဟုတ်ကဲ့အဲ့တော့တကယ်တော့ခုနဟိုရဲမှုချုပ်ဆိုးနိုင်ဘူးလားသူကပြောတာ၄ရက်တော့ရှောက်ပြောတာဟုတ်ကဲ့တကယ်တော့အဲ့တော့ကောင်းကားမှုမှာလည်းပဲကချင်ဆရာမလေးတယောက်ဒီမှာကြံခဲ့တဲ့သူ့တုတ်သွေးတွေကိုရတက်ခွက်ယူသွားရတယ်ပြီးတော့ဒီကိစ္စသိရေးကြည့်ကျွန်တော်သိတယ်ဟုတ်ကဲ့သိတော့ကျွန်တော်ထိုင်းမှာရှိတဲ့ဒီလိုမျိုးကိစ္စမှာအင်တာနက်မှာကြည့်တဲ့ဒေါက်တာပွန်တစ်သွားရှိတယ်ဟုတ်ကဲ့အဲပွန်တစ်ပွန်တစ်ကိုနဲ့ဆက်သွယ်မိများကြည့်ခါကြတော့သူတို့ရဲ့ပြောဆိုရထိုင်းလိုရည်ဆက်ဆင့်ကိုကျွန်တော်သိရတာဒီလိုတုတ်တွေးပါပြီးတော့3နှစ်ထိခံတယ်အဲ့တော့ဘယ်အချိန်ဆိုတေခံပေါ်လို့ရ3နှစ်တော့တယ်ဟုတ်ကဲ့ကောင်းကားမှုမှာလည်းတေခံပေါ်မပေးဘူးဟုတ်ကဲ့ဟို3နှစ်ကျော်ဆိုတော့ရဲတပ်ဖွဲ့မှာတောင်းရှိတယ်အခုကိုတောင်းရှိသွားတယ်လုံးလုံးလတ်လတ်ဖြစ်ပြဒီတုံတွေးကဘာမှပြက်စရာကြောင်းမရှိဘူးဟုတ်ကဲ့ရဲတပ်ဖွဲ့ယူတော့ဆိုတေးကြတယ်အဲ့ဒါပြက်သွားပြီဆိုရင်တော့ဖြစ်နေတာရဲမှာလုံးဝတောင်းရှိတာတက်တက်ကပစ္စည်းဖြောက်ဖြစ်တာပဲပြုဆိုင်ဦးတွေပုံမှန်200တရရဲကိုတရားစွဲလို့ရတယ်ဟုတ်ကဲ့ဟုတ်ဆရာဟုတ်ပြီးတော့ဆရာအဲ့ဒီသတင်းစာရှင်းလင်းပွဲမှာအဓိကအပြင်သူတို့ဒါပြောကြားခဲ့တဲ့ရှင်းလင်းပြောကြားခဲ့တဲ့အထဲမှာပေါ့နော်ဆရာဒီရဲလုပ်ငန်းဆောင်တာပေါ့နော်ဆရာဒီလိုမျိုးဒီ reggae တွေဖြစ်တဲ့အခါမျိုးတွေမှာဆိုလို့ချင်းကျွန်တော်တို့ဒါလူစီတန်းပြပြီးတဲ့အခါမှာဒါဟိုရွေးချယ်ခိုင်းဒီနစ်နာသူကိုရွေးချယ်ခိုင်းတာမျိုးတွေပေါ့နော်အဲ့လိုဟာမျိုးတွေလှုပ်ဆောင်တဲ့အခါတွေမှာလဲဒါအားနည်းချက်တွေရှိခဲ့တယ်ရဲလုပ်ငန်းဆောင်တာကိုပြီးဆုံးအောင်မလုပ်ခဲ့ဘူးဆိုတော့တချို့ပေါ့နော်ဒါဥပဒေရေးရာအရာကျွမ်းကျင်သူအချို့ကလည်းထောက်ပြမှုတွေရှိပါတယ်ဆရာဒီသတင်းစာရှင်းလင်းပွဲမှာအဲ့လိုဟာမျိုးတွေကိုဒါပြောကြားခဲ့တာမျိုးမတွေ့ရဘူးဆိုတဲ့အချက်မျိုးပေါ့နော်ဆရာဆိုတော့ဆရာအနေနဲ့ဆိုလို့ချင်းရောဒီသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တဲ့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့တာဝန်ရှိသူတွေရဲ့ပြောကြားချက်တွေအရရဲလုပ်ငန်းဆောင်တာကိုဒီကိစ္စဒါစတင်ပေါ်ပေါက်တဲ့အချိန်ကစပြီးတော့ပေါ့နော်ပြီးဆုံးအောင်လုပ်ခဲ့တယ်လို့ဆရာအနေနဲ့မှတ်ယူလို့ရလားဘယ်လိုလိုအပ်ချက်တွေရှိနေတာကိုဆရာအနေနဲ့တွေ့ရတာမျိုးရှိပါအောင်လဲဗျပြီးဆုံးအောင်လုပ်လားမလုပ်လားတော့ဒါသူတို့ပဲပိုသိနေကြဟုတ်ကဲ့တို့တော့လှုပ်တဲ့အပိုင်းတွေမှာတော့လှုပ်တဲ့ပါရဲ့ဒါနဲ့မလှုပ်တာတော့သိကြတယ်ဟုတ်ကဲ့အဲ့ဒီချက်ဖြစ်တယ်နောက်တစ်ခုကပြီးဆုံးအောင်မလုပ်ဘူးဆိုရင်ဘာဖြစ်လို့ case ကိုရုံးမှတင်လဲဒါရုံးကလည်းအားကြီးတောင်းတာမဟုတ်ရခင်ဗျာတင့်တော်တဲ့အချိန်ဆက်ကြည့်လေဟုတ်ကဲ့ဆိုတော့ပြီးဆုံးအောင်လုပ်ဖို့ကသူ့မှာတောင်းရှိတယ်ပြီးဆုံးအောင်လုပ်ပြီးမှ case ကိုတင်ရဟုတ်ကဲ့ case ကိုတင်ပြီးတော့မှကျွန်တော်ပြီးဆုံးအောင်မလုပ်ပါဘူးဆိုတာကကောင်းမွန်တဲ့စင်ကြတော့မဖြစ်နိုင်ဘူးဟုတ်ကဲ့ဆရာဟုတ်အဲ့တော့ဆရာကြီးကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးတော့ပဲပေါ့နော်ဆရာကျွန်တော်တို့ဒါအများစုပေါ့နော်ဒါပြည်တွင်းထဲမှာတော့ဒါပြောဆိုနေကြတဲ့အချက်တွေထဲမှာဆိုလို့ကျွန်တော်တို့အောင်ကြီးပေါ့နော်ဒါတန်တရားတရားခံပေါ့နော်ဒါဆွဲခံထားရသူအောင်ကြီးကိုဒီတရားရှင်လွှတ်လိုက်တဲ့အတွက်ပေါ့နော်ဒီအမှုကဒါပြီးဆုံးသွားပြီဆိုတဲ့ဒါမှတ်ချက်မျိုးတွေ
လေရှိသလိုပေါ့နော်ကျွန်တော်တို့အနေနဲ့ကြတော့လေဒါမိကုံမောင်းများစွာပေါ့နော်ဆရာဒီတရားရုံးမှာမမှန်သက်သေထွက်ဆိုမှုဒါသက်သေခံဖျောက်ဖျက်မှုလိုဟာမျိုးတွေပေါ်ပေါက်ခဲ့တဲ့အခြေအနေမျိုးတွေများရှိနိုင်မလားဆိုတဲ့မိကုံအနေနဲ့အဲ့ဒီအမှုတွေကိုရော follow up အနေနဲ့ဘာမှဒါစီရင်ဖို့တွေလှုပ်ဆောင်ဖို့တွေမရှိတော့ဘူးလားဆိုတဲ့မိကုံမောင်းမြောင်များစွာလဲကျွန်တော်တို့အနေနဲ့ဒါရှိနေရပါတယ်ဆရာဆိုတော့ဆရာတို့အနေနဲ့ဆိုလို့ရှိရင်ရောဗျာကျွန်တော်တို့ဒါမြန်မာနိုင်ငံအတွင်းကဒီလိုမျိုးလားသဏ္ဍာန်တူတဲ့ case တွေလိုဟာမျိုးတွေမှာဆိုရင်ရောဘယ်လိုမျိုး follow up အနေနဲ့ပြန်ပြီးတော့ဒါပေါ်ပေါက်လာတာမျိုးဆွဲဆိုတာမျိုးတွေရှိခဲ့တာကိုဆရာတို့တွေ့ရမလဲပေါ့နော်ဆရာအဲ့ဒါလေးတွေလည်းကျွန်တော်တို့နည်းနည်းရှင်းပြပေးစေလိုပါတယ်ခင်ဗျာဆရာဟုတ်ကဲ့ဟုတ်အဲ့မှာနှစ်ပိုင်းရှိပါတယ်တစ်ပိုင်းကတရားလိုဘက်ကဖြစ်တယ်နောက်တစ်ပိုင်းကတရားခံဘက်ကဖြစ်တယ်အဲ့တော့ဥပမာဆိုကြပါစို့ဗျာအခုကျွန်တော်တို့တရားခံဘက်ကနေပြီးတော့အခုကလွတ်သွားပြီဟုတ်ကဲ့လွတ်သွားပြီဆိုတဲ့အခါကျတော့နင့်နာတဲ့ဘက်ကတရားလိုဖြစ်တယ်ဟုတ်ကဲ့တရားလိုကနင့်နာသွားတယ်ဆိုတဲ့အခါမှာအခုတရားရှင်လွတ်တဲ့သဘောကအမှုကဒီအပြီးပြတ်လွတ်တာမဟုတ်ဘူးလေဟုတ်ကဲ့ပြီးပြတ်လွတ်တာမဟုတ်ဘဲနဲ့ယာယီလွတ်တဲ့သဘောဖြစ်တယ် discharge လို့ခေါ်တာပေါ့ acquittal မဟုတ်အဲ့တော့တရားလိုဘက်ကနေပြီးတော့မှဒီ further and better evidence လို့ခေါ်တယ်ကျွန်တော်တို့ဥပဒေကြောင်းရတယ်ပုံမကောင်းမွန်တဲ့ဆက်လက်ပြီးတော့စုဆောင်ရရှိတဲ့သက်သေခံချက်တွေတွေ့ရလို့ရှိရင်မှုပြန်ဖွင့်ပြီးတော့လွတ်သွားတဲ့လူကိုရေးဝင်ရှိတယ်ရေးလို့ရနိုင်တယ်ဟုတ်ကဲ့ဥပဒေပြန်တဲ့ရဖြစ်တယ်ဟုတ်ကဲ့သို့တော့ခုမှုမှာတော့ကျွန်တော်ဘယ်နဲ့မသိဘူးနော်ကြားသိရတော့အောင်ကြီးကိုနှစ်ခါမှလွှတ်လိုက်ပြီးလို့သိရတယ်အဲ့ဒါမီဒီယာပိုသိမှတယ်ဟုတ်ကဲ့ဗျာဆိုအဲ့ဒါမျိုးဖြစ်သွားတဲ့အခါမှာတော့ဖြစ်ရင်တော့ဖြစ်နောက်ထပ်တစ်ကြိမ်ထပ်ပြီးတော့ဆွဆွဲဖို့ဆိုတာတော်တော်ခက်သွားပြီဟုတ်ကဲ့ဆွဲချက်တဲ့တရားရုံးမှာမြို့တောင်ရှိသွားတယ်ခင်ဗျားတို့က what is your father and better evidence အဲ့ဒါပုံမကောင်းမွန်တဲ့ခံတဲ့သက်သေခံထောက်တာပါလေအဲ့တော့မေးပြီးတော့မှလာတရားရုံးတွေကလက်ခံမှုရှိဟုတ်ကဲ့အဲ့ဒါပဲအဲ့တော့အခုကကျွန်တော်တို့ဒါတရားခံဘက်ကနော်တရားလိုဘက်ကစဉ်းစားတဲ့ခံအဲ့ဒါခုနပြောတဲ့ဗစ်တိုးရီယာလေးနဲ့သူ့ရဲ့မိသားစုကဆုံးရှုံးနေတာပါကြီးဘာကြောင့်ဆုံးရှုံးနေတာတော့လဲရဲတပ်ဖွဲ့ကတက်တေခံချက်တွေကိုခုနညီကုန်းချုပ်ပြောလို့ရှိရင်တော့ပြင်းမှုကျူးလွန်သူကိုကာကွယ်နိုင်ဖို့ရန်အတွက်ထိန်ချမ်းတဲ့သဘောဖြစ်စည်းတဲ့သဘောရောက်သွားပြီဟုတ်ကဲ့ရောက်သွားတဲ့အခါမှာဘာဆက်လို့တင်လဲဆိုတော့ပြုံးဆန်ဥပဒေပုံမှန်201ရရဲတပ်ဖွဲ့ကိုတရားစွဲဆိုဖို့လိုလာဆွဲတယ်ဟုတ်ကဲ့အဲ့လိုတော့ချေကျွန်တော်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲ့တော့လေးဆရာကျွန်တော်တို့ဒီဟိုမှာဒါကလေးတငယ်ခွင့်ရေးဆိုင်ရာကာကွယ်ရေးဥပဒေကိုဒါချိုးဖောက်ခဲ့တယ်လို့ဒါအများကလည်းဒါပြောဆိုနေကြတဲ့ဒါရဲရရှိကြီးတွေကိုတရားစွဲဆိုမှုမဟုတ်ဘဲနဲ့ကျွန်တော်တို့ဒီအမှုကိုစတင်ဆောင်ရွက်ခဲ့စဉ်တုန်းကနေဒါတာဝန်ရှိတဲ့ဒီရဲဒီတာဝန်ရှိရဲဝန်ထမ်းတွေပေါ့နော်ရဲရာရှိတွေကိုရောတရားစွဲဆိုလို့ရတဲ့အခြေအနေမျိုးရောရှိရလားဗျခုနကတော့လိုပဲကျွန်တော်တို့ရဲစခန်းမှာသွားပြီးတော့စတင်တိုင်ချက်ဖွင့်ရမယ်အခြေအနေမျိုးများဖြစ်နေမလားပေါ့နော်ဆရာအဲ့ဒါတွေအပေါ်မှာဆိုရင်ရောဘယ်လိုတွေများရှိနိုင်ပါအောင်မလဲခင်ဗျာဆရာမဟုတ်အဲ့ဒါလေပြုဆိုင်ဥပဒေပုံမှန်201ရတက်တေကံပြည်ဖြောက်ဖြစ်တဲ့ကိစ္စနဲ့တရားစွဲမယ်ဆိုရင်လည်းရုံးမှာခုတိုက်လျှောက်ထားလို့ရပါတယ်ဟုတ်ကဲ့တရားရုံးကဘယ်လောက်ထိအောင်လွတ်လပ်ထက်မြက်စွာနဲ့အခုလက်ခံသွားမယ်ဆိုတာပဲကျွန်တော်တို့ကြည့်ရမှာဟုတ်ကဲ့ဥပဒေကြောင်းရတော့တရားရုံးသွားဥတိုက်လျှောက်တာဆွဲဆိုခွင့်ရှိတယ်ခုနကကျွန်တော်ပြောတာပြုံးဆက်ကျွန်တော်ဥပဒေပုံမှန်200က204ကြားအောင်ဆိုင်ချက်ပဲဆက်လက်ဆောင်ကြွားရုံရှိတယ်ဟုတ်ကဲ့အဲ့ဒီတော့ကျွန်တော်တို့ပြဿနာမရှိနိုင်ဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာခင်ဗျာအဲ့တော့လေဆရာကျွန်တော်တို့ဒီကိစ္စအခုလိုမျိုးပေါ့နော်ကျွန်တော်တို့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ကတော့ဒီလိုမျိုးဒါဆောင်ရွက်လိုက်တဲ့ဖြစ်ပေါ်ခဲ့တဲ့ဆောင်ရွက်ချက်အပေါ်မှာတော့ပေါ့နော်အင်မတန်လဲဒါမြန်မာနိုင်ငံအတော်တွင်းထဲမှာတော့အားလုံးကတော့ဒါဝေဖန်မှုတွေလည်းအင်မတန်မြင့်မားနေပါတယ်ဆရာဆိုတော့ဒီဟာအပေါ်ကိုကျွန်တော်တို့ဒါထိခိုက်နစ်နာခဲ့ရတဲ့သူတွေအတွက်ပေါ့နော်ခုနကတော့လိုမျိုးကျွန်တော်တို့ဒါဥပဒေအရကုစားတာမျိုးကုစားတဲ့နီလန်မျိုးဥပဒေရဲ့အကာအကွယ်ရယူပြီးတော့ဆောင်ရွက်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်ဒီရဲတပ်ဖွဲ့အနေနဲ့ဆိုလို့ရှိရင်ရောမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ဆိုလို့ရှိရင်ရောဒီလိုမျိုးပေါ်ပေါက်ခဲ့တဲ့ဟာအပေါ်မှာဆိုရင်သူတို့အနေနဲ့ဆိုရင်ဘယ်လိုမျိုးဒါတာဝန်ယူတာဝန်ခံမှုမျိုးတွေရှိဖို့လိုအပ်ပါမလဲဗျာဒါဟို principle ရှိတဲ့ကျွန်တော်တို့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့အနေနဲ့ဆိုရင်ပေါ့နော်ဆရာအဲ့ဒါလေးလည်းဆရာအမြင်လေးသိလိုပါတယ်ခင်ဗျာဆရာဒီလိုပြဒီကိစ္စကကျွန်တော်မြင်တာကတော့ဒီစနစ်တစ်ခုလုံးပြင်ဖို့လိုတယ်လေဟုတ်ကဲ့သူတို့ရဲ့စဉ်းစားချက်ကိုတော့အကူလို့မရ
အဲ့ထဲမှာရစ်တပ်ဖွဲ့ထဲမှာယူသားကောင်းမွန်တဲ့ရဲတွေရှိနေတယ်ဟုတ်ကဲ့နော်ဟိုထိတ်ဆုံးရဲကျုပ်ဖြစ်နေလို့ဟိုဘာကောင်းလဲဥပဒေကိုလည်းတလုံးကြားတိုက်ပြီးတော့ကိုကျိုးရှာတဲ့ပုံတွေလည်းရှိနေတယ်ဟုတ်ကဲ့အဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့ကရဲတပ်ဖွဲ့နဲ့ပတ်သက်တဲ့စနစ်တစ်ခုလုံးပြင်ဖို့ဘက်ကစဉ်းစားဖို့လိုလာတယ်ဟုတ်ကဲ့စနစ်ကြောင်ဖြစ်တယ်လို့ကျွန်တော်နားလည်တယ်ဟုတ်ကဲ့ပထမချက်ကပါလဲဆိုတော့နောက်ကြီးဖွဲ့စည်းပုံခြေအောင်ဥပဒေပုံမှန်338မှာပြန်ထားတယ်နိုင်ငံတော်တရှိတဲ့နိုင်ငံဖွဲ့စည်းတွေအားလုံးကတပ်မတော်ကိုယ်ရဲ့အောက်မှာရှိရမယ်ဆိုတဲ့ပြန်လည်ချက်မျိုးကိုလုံးဝဖျက်ပစ်လိုက်ဖို့လုပ်တယ်ဟုတ်ကဲ့ဒါကဒီမိုစီနိုင်ငံတွေမှာလုံးဝမရှိတဲ့ပြန်လည်ချက်ဟုတ်ကဲ့ရဲတပ်ဖွဲ့နဲ့အခြားထောက်လိုင်းအဖွဲ့တွေလုံခြုံရေးအဖွဲ့တွေကစစ်တောင်းမှရှိအောင်ဟုတ်ကဲ့သူကဒီဘောလူတို့ကရွေးချက်တင်ရောက်ချင်းခံထားရတဲ့ရက်သားပြည်ရေးဝန်ကြီးဌာနအောက်မှာရှိရတယ်ဟုတ်ကဲ့တမင်ဘယ်နဲ့လုပ်တာအဲ့တော့ civilian supremacy လို့ခေါ်လူတို့လောင်းမှုအချုပ်တဲ့သဘောတရားနဲ့ဖွဲ့စည်းပုံပြန်ရေးရတယ်စစ်တပ်ကလောင်းမှုအချုပ်တဲ့သဘောတရားနဲ့ဖွဲ့စည်းပုံကြီးတော့အကုန်ကိုးကားရတယ်ဟုတ်ကဲ့ဘာတစ်ချက်ကဒီအောင်ပြန်ဒုတိယချက်ကခုနကပြောတယ်2013ခုနှစ်ဝန်ထမ်းဥပဒေမှာပါလာတယ်ပုံမှန်နှစ်ငါမှာဟုတ်ကဲ့အဲ့ဒါဒီဝန်ထမ်းဆိုတဲ့စင်းထဲမှာတပ်မတော်သားတွေရဲတပ်ဖွဲ့တွေပါဦးဆိုဒါကလုံးဝမှားယွင်းနေတယ်အယူဆလည်းဖြစ်တယ်ပြန်လည်ချက်လည်းဖြစ်တယ်ဟုတ်ကဲ့အဲ့ဒီအချက်ကဒီလိုပြရဲတွေမဟုတ်တာလို့တိုင်းလုတ်တယ်လို့ရှားတဲ့ခံတယ်လူတို့ကတိုင်တန်းလာတဲ့ခံရေးယူမဲ့ရန်တရားတစ်ခုရှိရတယ်ဟုတ်ကဲ့ institution တစ်ခုဖန်တီးထားတယ်ဒီမိုစီနိုင်ငံတွေမှာရှိတယ်အဲ့ဒါရက်သားတွေနဲ့ဖွဲ့စည်းထားတဲ့ institution တစ်ခုပေါ်ဖို့လိုလာတယ်ဟုတ်ကဲ့ရဲတွေကျူးလွန်နေမှုကိုပဲရဲကပဲပြန်စစ်တယ်ဆိုတဲ့ဟာမျိုးနဲ့တွားလို့မရဘူးမကြသေးခင်ရပဲဩဂုတ်လထဲမှာပဲကျွန်တော်တို့ကျောင်းသားကောင်းဆိုင်းတယ်မောင်ဦးရဲ့ညီတယောက်ကိုရဲကပြစ်တတ်ပါတယ်ဟုတ်ကဲ့ပြစ်တတ်တဲ့အကြောင်းသုံးလုံးမရှိမှာပေါ့လေသူရဲကပြစ်တတ်တဲ့ကိစ္စကိုရဲပဲပြန်စစ်တာမဟုတ်ရဲလည်းပြန်စစ်တာရှိတယ်အဲ့ရဲတက်သွားတာဘယ်လိုပုံနဲ့တက်သွားလဲဆိုရဲထက်ကဒီကဒီရဲသားရင်းနဲ့ပေါ်ကြည့်ထားတဲ့ institution တစ်ခုရှိတယ်သူတို့ဆက်ရတယ်ဒီလိုမျိုးကိုတွားဖို့လုပ်တယ်နောက်နံပါတ်၄ချက်ကဒီ neutrality of police ရှိတယ်ဒါတကွာလုံးကပြည်တည်ကျတော့လားရဲဟာဘယ်မလိုက်ရအောင်ဥပမာသူ့အမိန်ပြပိုင်ဝင်ရှိတဲ့ပြည်ထောင်ဝန်ကြီးကိုယ်တိုင်က crime ကျူးလွန်အောင်တော့ရဲဟာအဲ့ပြည်ထောင်ဝန်ကြီးကိုဖမ်းခွင့်ရှိရဖမ်းနိုင်တဲ့တတိရှိဒါတစ်ချက်ဖြစ်တယ်နောက်တစ်ခါရဲတပ်ဖွဲ့ဟာ professionalism ကိုတွားဖို့လုပ်တယ်ဆိုလိုချင်တာကရဲအတတ်ပညာနဲ့ရဲလုပ်ငန်းနဲ့လုပ်ရင်းနဲ့ရဲတင်နိုင်တဲ့နဲ့အရှင်းနဲ့တည်းရဲကျုပ်ဖြစ်သွားတာမျိုးဆိုတာဟုတ်ကဲ့အဲ့ဒါကတက်ကိုသွားဒါကြောင့်ရည်ချင်းရှိတဲ့ရသားလူငယ်တွေကမှအစအခြေခံနဲ့အစလေ့ကျင့်ပြီးအစင်းနဲ့ရဲကိုတက်ဖို့လို့ဆိုတော့ဒီမူတွေချမှတ်တင်သုံးဖို့လို့တယ်ဟုတ်ကဲ့ဖြစ်တယ်နောက်နံပါတ်6ချက်ကဘာပြောချင်လဲဆိုတော့ရဲအကုန်လုံးမှာလူအခွင့်အရေးတင်နိုင်ပြီးဖို့လို့ဟုတ်ကဲ့လူအခွင့်အရေးဆိုတာဘာလဲနားလည်ဖို့လို့တယ်လေးစားဖို့လို့တယ်တက်တွေ့ကျင့်သုံးဖို့လို့နောက်ဆုံးတစ်ချက်ကတော့အဲ့ဒီခုနပြောတဲ့အချက်6ချက်ကိုအခြေခံနဲ့ရဲနဲ့ပတ်သက်တဲ့ဥပဒေတရားတက်ကိုပြန်လာပြီးလို့ဟုတ်ကဲ့ဆိုတော့ဒီလိုအခြေအနေမျိုးကနေခြိကနေဆိုရင်ရဲပြုရင်ကြောင်းလေးဖြစ်လာနိုင်တယ်ဟုတ်ကဲ့ဆရာဆိုတော့ဆရာဟိုကျွန်တော်တို့ဒါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဦးဆောင်ပြီးတော့ဆိုလို့ချင်းလဲပေါ့နော်ဒီရဲတပ်ဖွဲ့ဒီဒါလူခွင့်ရေးတွေနဲ့ပတ်သက်ပြီးတော့လေးစားလိုက်နာဖို့တို့ဘာလို့ပေါ့နော်ဒါ EU နဲ့ဥရောပသမဂ္ဂနဲ့ပူးပေါင်းပြီးတော့ဒါသင်တန်းတွေလည်းအများအပြားပေးနေတာတွေကိုကျွန်တော်တို့ဒါပြီးခဲ့တဲ့နှစ်အတော်များများကတော့ကြာကစပြီးတော့ကျွန်တော်တို့သိခဲ့ရတယ်ပေါ့နော်ဆိုတော့လက်ရှိအချိန်အထိလည်းကျွန်တော်တို့ဒါပေးနေတုံးပဲရှိလိမ့်အောင်မယ်လို့လည်းကျွန်တော်တို့ယူဆရတယ်ပေါ့နော်ဆရာဆိုတော့အဲ့ဒါတွေကရောအခုလိုမျိုးဖြစ်စဉ်ပေါ်ပေါက်လာတဲ့အခါမျိုးမှာအဲ့လိုသင်တန်းပေးတာတွေကရောတက်ရောက်မှုပေါ့နော်ဒါ effective ကောင်းဖြစ်ခဲ့တယ်လို့ဆရာတို့သုံးသပ်လို့ရလားပေါ့နော်အဲ့ဒီဟာပေါ်မှာဆိုရင်ဆရာတို့ဘယ်လိုမှတ်ချက်ပြုချင်တာမျိုးရှိပါမလဲဗျကျွန်တော်မြင်တာကတော့ဘာမှတိုးတက်မှုမရှိတဲ့ပြင်ဆုတ်သွားတာဗျဟုတ်ဥပမာဆိုရင်ကျွန်တော်တို့ကျောင်းသားဆန္ဒပြပွဲဖြစ်တော့ဆိုရင်ရဲတွေပဲရိုက်တာကြီးကျယ်တယ်အဲ့တန်းတိုင်းတက်နေနေပဲကျောင်းသားတွေကြီးကျယ်ရိုက်ခါရတယ်ဟုတ်ကဲ့အခုလည်းပဲကြည့်နေတယ်နောက်ပိုင်းမှာအခုဖြစ်တဲ့ဥပဒေကြီးတွေမှာဆိုရင်ရဲတွေကဒီမဟုတ်တာလုပ်တာပုံများဟုတ်ကဲ့အဲ့လိုဖြစ်တဲ့ခါကျတော့အဓိကကျွန်တော်ခုနဆွေးနွေးသွားတဲ့ framework ဒီဖွဲ့စည်းပုံခြေအောက်ကနေဥပဒေနောက်ခံပေါင်းပြီးမပြင်ဘဲနဲ့ရဲတွေကိုတော့တင်တန်းပြီးလို့အကျိုးမရှိတော့ဘူးလို့ကျွန်တော်မြင်တယ်ဟုတ်ကဲ့အဲ့တော့တစ်ဖက်ကလည်းပဲလက်တွေ့ရပါပြရတယ်ဆိုတော့ဖွဲ့စည်းပုံခြေအောက်တွေအဲ့လိုပေါင်းချထားတဲ့ခါကျတော့ရဲတပ်ဖွဲ့ရဲ့အဓိကကြတဲ့ခေါင်းဆောင်တွေတွေကိုစစ်ဗိုလ်ချုပ်ခေါင်းတွေဘုံချုပ်ခေါင်းတွေကဝင်လာပြီးတော့မှဒါရိုက်မိုးကြရွှေကူလို့တခါဝင်သိမ်းလိုက်တာရဲလုပ်ငန်းနဲ့ဘာနာမလဲရဲ professional လုပ်ငန်းနဲ့ train
လေ့ကျင့်ပြီးကြတာမရှိလူနဲ့ဆက်ဆံတဲ့ဟာလည်းမရှိသူတို့ကောင်းထဲမှာသူကtop down နဲ့အထက်ကအမိန့်ကိုနာခံတတ်တဲ့ပြင်ရလာတဲ့စစ်ဗိုလ်ချုပ်ဟောင်းတွေကရဲရဲခီးကြတဲ့နေရာတွေမှာဝန်ခံရတဲ့အခါမှာအချိန်ကပိုဆိုးရတာပဲဘယ်ဘလောက်ပဲတင်နန်းပေးပြီးဟောမှာဖြစ်တော့ဟုတ်ကဲ့အဲ့လိုဆိုတဲ့အခါကျတော့ရိုးရိုးသားသားဟဲ့လားရံမုန်းနိုင်တာတယောက်ရှိတယ်လေကျွန်တော်ရဲမှုတယောက်ရှိတယ်ဒီလိုမျိုးရဲတွေအတွက်ကလားလာပြီးတော့အထက်ကိုတက်ဖို့မရှိပါဘူးအဲ့တော့ရိုးရိုးလူတွေလည်းဇိုက်တာတွေပြက်ကုန်ပြီးတော့မှရဲအပုတ်ဆွေးကြတဲ့မှာမျောတဲ့အခြေအနေမျိုးလို့ကျွန်တော်မြင်ရတယ်ဟုတ်ကဲ့ကြာအဲ့တော့ဆရာလေတစ်ဖက်မှာလဲပေါ့နော်ကျွန်တော်တို့လဲဒါသတင်းတွေတက်လာတဲ့ဟာပေါ်မှာကျွန်တော်တို့လဲအခြေပြုပြီးတော့ကျွန်တော်တို့မှလည်းမေကွန်မောင်းမြောင်များစွာပြန်ထွက်လာရတာပေါ့နော်ဆရာဆိုတော့တစ်ဖက်မှာကကျွန်တော်တို့ဒါဒီမိုကရေစီကျွန်တော်တို့ဒါအတိုင်းအမြံပုဂ္ဂိုလ်ဦးဆောင်တဲ့ဒါအစိုးရတက်လာပြီးတဲ့နောက်ပိုင်းမှာဒီလူခွင့်ရေးနဲ့ဒီမိုကရေစီကိုဦးစားပေးပြီးတော့ဒါပြောဆိုလာတဲ့အပြင်ပေါ့နော်ဒီရဲတပ်ဖွဲ့အပေါ်မှာဆိုလို့ရှိရင်လည်းဒီဟာတွေလေးစားလိုက်နာဖို့ဆိုပြီးတော့ဒါပြောဆိုတာမျိုးတွေလည်းအချင်းချင်းကျွန်တော်တို့ကြားခဲ့ရတယ်ပေါ့နော်ဆရာဆိုတော့ဒီဟာရဲ့ဒါတက်ရောက်မှုတွေအနေနဲ့ပေါ့နော်ကျွန်တော်တို့ဒါမြေပြင်ပေါ်မှာကျွန်တော်တို့ပြန်ကြားရတာဆိုလို့ရှိရင်တော့ဥပမာဒီကျွန်တော်တို့ဒါငှက်ကြီးတောင်ဓာတ်ကင်ဆောင်ပြီးတော့ရန်ကားနေတဲ့သူကိုဒါရဲပေါ့ရဲတပ်ဖွဲ့ဝင်တယောက်ကပေါ့နော်တနက်နဲ့ပြစ်ခတ်ပြီးတော့ဒါဖမ်းဆီးဖို့သူလှုပ်လိုက်တဲ့ဟာမျိုးကိုဒါအရေးယူရဲတပ်ဖွဲ့ဝင်အရေးယူခံလိုက်ရတယ်ဆိုတော့ကိစ္စမျိုးပေါ့နော်ဆိုကြပါစို့ကျွန်တော်တို့ကဒါလူခွင့်ရေးကိုတန်ဖိုးထားဖို့ဒါမြင့်တင်ဖို့ပြောတဲ့အချိန်မှာပဲဒီဟာပေါ်အကြောင်းပြုပြီးတဲ့အခါမှာဒီအခြေခံရဲဘော်တွေရဲ့ဒါလုတ်ပိုင်ခွင့်တွေမှာဆုံးဖြတ်ချက်တွေပြတ်သားမချဖို့ဟာအတွက်အခက်အခဲတွေဖြစ်အောင်လဲတက်ရောက်မှုတွေကဂျားတွေကဒါဆောင်ရွက်ခဲ့တဲ့သူတွေပေါ်ပေါက်ခဲ့တဲ့အခြေအနေတွေလည်းကျွန်တော်တို့တွေ့ရတော့အဲ့ဒီဟာတွေအပေါ်မှာဆိုရင်ကျွန်တော်တို့ဒါရဲတပ်ဖွဲ့ဝင်တွေအနေနဲ့ဆိုဘာတွေတတိထားဖို့လိုအပ်မလဲပေါ့နော်ဆရာအဲ့ဒီအခြေအနေတွေကိုရောကျွန်တော်တို့လူကြီးတွေကဘာတွေပြောင်းလဲဖို့လိုမလဲဆရာဒါလေးတွေလည်းကျွန်တော်တို့သိလိုပါတယ်ဆရာဟုတ်ကဲ့အဲ့နှစ်ပိုင်းရှိပဲတစ်ပိုင်းကဒီခုနကျွန်တော်ပြောတဲ့ဒီလူခွင့်ရေးကိစ္စလူခွင့်ရေးချိန်ကကြည့်ရင်အသက်ရှင်တန်ပိုင်ခွင့်ဆိုတာအခြေခံကြဆုံးပဲဟုတ်ကဲ့အဲ့တော့အသက်ရှင်တန်ပိုင်ခွင့်ကဘယ်တော့အရေးကြီးတယ်ဆိုတာကိုဒီရတဖို့နေအားလုံးနားလည်အောင်ပို့ချပေးလို့ရတယ်ဟုတ်ကဲ့ဒါပဲတစ်ဖက်ကဖြစ်တယ်ဟုတ်ကဲ့ဆိုတော့ဒါကြောင့်ခင်ဗျားဒီအန်ရပြင်းထန်တဲ့ငကြီးတော်လာထားအောင်တနက်ကင်ထားတယ်ဟုတ်ကဲ့တနက်ကင်ထားတဲ့လူစုလို့တန်တဲ့ရှိတဲ့ပုဂ္ဂိုလ်ကိုရတဖွဲ့ကချက်ချင်းပြစ်ခွင့်မရှိဘူးဟုတ်ကဲ့အဲ့တော့ခင်ဗျားလက်နဲ့ချနောက်ဘက်အချိန်ပေးနေတယ်လက်နဲ့ချတော့ဒီဥစ္စာကိုချက်ချင်းတူကြအောင်ဒီပေးရတယ်ခင်ဗျားလည်းမချဘူးဆိုရင်ကျွန်တော်တို့ကပြစ်ခတ်ဖန်ဆီးရပါလိမ့်မယ်အဲ့လိုမျိုးတတိပေးပါလေနဲ့လည်းမချဘူးစတင်ပြစ်ခတ်တယ်ဆိုရင်လည်းရတက်ဖွဲ့ဟာသူ့အသက်ကိုတည်အောင်မဖြစ်ဘဲနဲ့ခြေထောက်ကိုလားညိုတကြီးကိုလားအဲ့လိုဖြစ်ပြီးတော့ဖမ်းဖို့ကြိုးစားတယ်အဲ့ဒါကြီးအားလုံးကဘာလို့နားလဲအသက်ဆိုသိရေးကြည့်တယ်ဟုတ်ကဲ့သူ့အသက်ရှင်တာကိုတော့ကြည့်လို့မရဘူးဆိုတဲ့အခြေခံရဲတွေအကုန်လုံးသဘောပေါက်မှာဖြစ်တယ်ဟုတ်ကဲ့ဒါက concept ပိုင်းရပါတယ်တစ်ဖက်ကဥပဒေရှိတော်ရဖြစ်တယ်ဥပဒေရှိတော်ကဘာလဲဆိုတော့ကာကွယ်ခုခံပိုင်ခွင့်ဆိုတာရှိတယ်ဟုတ်ကဲ့the right to self defense ဆိုတာရှိတယ်ပြုဆိုင်မှုတွေမှာရှိတယ်ကာကွယ်ခုခံပိုင်ခွင့်သဘောကိုလည်းပဲတည်တည်ချာချာရတဲ့ဖွဲ့နားလည်ဖို့လူတွေနားလည်ဖို့လိုတယ်ဟုတ်ကဲ့ဟုတ်ဗျာဟာကျွန်တော်ကခင်ဗျားကိုကတိတော်သားနဲ့ပြေးခေါ်ရသွားတဲ့အချိန်မှာခင်ဗျားကဘေးမှာရှိလူတစ်ချောင်းနဲ့ဆွဲရလိုက်တယ်ကျွန်တော်ခေါင်းထိသွားတယ်ကျွန်တော်တည်သွားတယ်ဟုတ်ကဲ့ခင်ဗျားတို့ပြတ်တာရှိတယ်ဘာလဲဆိုတော့ဒီလက်နဲ့ထက်ငယ်တဲ့လက်နဲ့ကိုသုံးရမှာခင်ဗျားခုရနဲ့တွေ့တယ်ကျွန်တော်တည်သွားဟုတ်ကဲ့ဒါကြောင့်ဥပဒေကြောင့်အဲ့လိုပဲအဲ့လိုကာဝယ်ခုခံပိုင်ကိုစတိကျကျင့်သုံးနိုင်ဖို့လည်းဖြစ်ရတာကလည်းများစွာနဲ့ရတက်ဖွဲ့တင်ပြီးလို့လူကြားထဲမှာဥပဒေပညာပေးလို့လို့ဟုတ်လို့အခုတော့လူကြားထဲမှာဥပဒေပညာပေးလို့လုပ်တာကျွန်တော်တို့အစိုးရနဲ့လုပ်တာဟုတ်ဒီပါတီဘယ်နေရာမှာမှကျွန်တော်မတွေ့ရဘူးဟုတ်ကဲ့ပုံရှုပ်ထွေးတဲ့အချိန်ဖြစ်လာတယ်စားတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာကျွန်တော်တို့ဆိုလဲလေဒါသတင်းတွေအရကြားရတာတွေမှာဆိုရင်ပေါ့နော်တခါလေကြားလို့ရှိရင်ရဲတပ်ဖွဲ့ဒီဝရံပြေတရားခံတယောက်ကိုသွားဖမ်းတဲ့အခါမှာရဲတပ်ဖွဲ့ဝင်တွေကဒါအင်အားအလွန်ကျွံသုံးတယ်လို့ဆိုပြီးတော့ဒါထုချေလွှာတင်ရတာမျိုးတွေလည်းကျွန်တော်တို့ဒါကြားရတာမျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးရှိတဲ့အတွက်ဒါအင်အားနည်းနည်းနဲ့2ယောက်3ယောက်နဲ့သွားဖမ်းတဲ့အခါကျတော့လေဒီတရားခံကဒါဓာတ်နဲ့ထိုးပြီးတော့ထွက်ပြေးလို့ရဲတပ်ဖွဲ့ဝင်တွေတေးရတာမျိုးတွေလည်းကျွန်တော်တို့က
တော်တော်များများသတင်းတွေအရာတွေ့နေရပါတယ်ဆရာရဲ့ဆိုတော့ကျွန်တော်တို့ဒီအောက်ကဒီရက်တပ်ဖွဲ့ဝင်တွေကိုယ်တိုင်လည်းဒီဟာရဲ့အတိတ်အနက်ဒီအပိုင်းအမှန်အစတွေမှာသူတို့လည်းချင်းကျင်ရာခက်ခဲတဲ့အခြေအနေမျိုးတွေလည်းဖြစ်နေနိုင်ပါတယ်ဆရာအဲ့တော့အဲ့လိုအရာမျိုးတွေနဲ့ပတ်သက်ပြီးတော့ဆိုရင်ရောဆရာအဓိကကတော့ဒီ chain of command ပေးတဲ့အရာရှိတွေအနေနဲ့ဆိုလို့ရှိရင်ရောဒီဟာတွေပေါ်မှာကြည်ကြည်လဲလဲနားလဲဘိုးဟာတွေအတွက်ကိုဆိုရင်ရောဆရာဘာတွေတိုက်တွန်းချင်တာမျိုးရှိပါအောင်လဲဗျာဒါဟုတ်ပြီဗျအဲ့ဒါလည်းမျိုးကောင်းပါတယ်အင်္ဂလိပ်လိုဆိုတော့ proportionate လို့ခေါ်တယ် proportionality ပေါ့အချိုးအစားလေဟုတ်ကဲ့ဥပမာခင်ဗျာဟိုမှာရှိတဲ့လူစုကိုင်းကလည်းနဲ့ပြည့်စုံကိုင်းထားတဲ့လူ10ယောက်လောက်ရှိနေစေခင်ဗျာရက်တက်ဝက်လွတ်တာကခင်ဗျာ9ယောက်6ယောက်တော့တွေ့နေဒီပြဿနာတက်မှာဟုတ်ကဲ့အဲ့တော့အထက်ကအမိန်ပေးနိုင်တဲ့အရာရှိကအချိုးအစားကိုသူစဉ်းစားဖို့လိုပြီဟိုလည်းနဲ့အရာပြည့်စုံကိုင်းတဲ့လူ10ယောက်ကိုခင်ဗျာတွားပြီးတော့ဖမ်းဖို့တွတ်တယ်ဆိုတာလူတရားတော့လွတ်ဟုတ်ကဲ့ဒီလိုစဉ်းစားကဲမလွတ်နိုင်ဘူးမလွတ်နိုင်ဟုတ်ကဲ့ဆိုအဲ့လိုမျိုးပဲနဲ့တွားလို့ရင်တော့ကိုရဲတွေကိုတည်ရင်းပို့တာဖြစ်ပါဟုတ်ကဲ့အဲ့ဒါကြည့်တယ်ဒါကလူစိုးကိုင်းတွေတယောက်ချင်းဆွဲလို့ပေါ်မှာစဉ်းစားပါဟုတ်ကဲ့နောက်တစ်ခုကဆန္ဒပြပွဲလုပ်နေတာလူတို့ကငင်းချမ်းစွာဆန္ဒပြနေရတယ်အဲ့တော့ရတက်ခွဲကဘယ်လိုကင်လဲဆိုတော့နောက်ထပ်ရဲရဲ့လူလုံးတွေတစ်ခုဖြစ်တယ်အဲ့ခဏတွေ့တာကျွန်တော်တို့ဒီမှာပြင်သစ်မှာမနစ်ကဆိုကြီးကျယ်ဆန္ဒပြလူသိန်းနဲ့ချီထွက်ဆန္ဒပြတယ်ဟုတ်ကဲ့အဲ့ဒါတည်သွားရဆိုတော့မကြားတော့ဟုတ်ကဲ့ပြီးတော့ဆန္ဒပြပွဲပြီးသွားတယ်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်ပြောတာလူအခွင့်အရေးကိုတမှုထားတဲ့အခြေခံကိုရဲရရှိဘူးဟုတ်ကဲ့ခင်ဗျတက်ရှင်တယ်လို့အလွယ်တကူကတော့ပြီးတော့ခင်ဗျလူကြီးကမီးရှို့နေကြပြီကျုပ်တို့မှမတိုင်းကုန်တက်တွေတောင်းလို့ရမယ်ဒါကြောင့်ကုန်ပစ်ချတယ်ယူသွားလို့မရဘူးဟုတ်ဟိုကမီးရှို့တာလေခင်ဗျပဲရစ်ပြောမှာကြီးကျယ်ဟုတ်ကဲ့အဲ့ဒါကိုကျွန်တော်ဆိုတာဟုတ်ကဲ့အဲ့တော့တက်ပွဲဝင်ကလူအခွင့်အရေးရှာနားနဲ့တမှုထားပြီးတော့မှတစ်ဖက်ကလည်းပဲခုရဲ့နိုင်ငံတော်ပိုင်တဲ့ပစ္စည်းတွေလူလူပိုင်တဲ့ပစ္စည်းမထီပေါအောင်ကောက်ဆောင်ရှောက်အောင်ဟုတ်ကဲ့အဲ့ဘာတွေသုံးမလဲခင်ဗျမီးလောင်ပုံတွေသုံးမလားနော်မီးဘိုးဘုံတွေကိုသုံးမလားရှေ့ရနေပြီးတော့မှဟာဒိုင်းနေကာပြီးတော့မှရက်တော့ထောင်လောက်ကခါရရက်တီကဟိုတောက်ပေးထားမလားရန်ဒီတက်နေအများကြီးရှိတယ်ဟုတ်ကဲ့မီးတပ်ပိုက်တွေသုံးမလားအဲ့ဟိုမှာခင်ဗျလူတွေကချမ်းဖက်နေရပြီးမှဒုတ်ဒီကန်နေရပြီးပြန်မီးရှို့နေရပြီဆိုရင်ခင်ဗျတော့တနက်နဲ့ပြစ်တဲ့ခါမျိုးကလူမြန်မာနိုင်ငံမှာပဲစစ်တပ်တွေလောက်သွားလိုက်တာစစ်တပ်ရဲ့မိအောက်ကရဲတပ်တွေဝင်သွားလိုက်ရတယ်ဒီလိုဟာမျိုးတွေပေါ်မှာလိလာဆွေးနွေးမှုတွေလုပ်ပြီးတော့မှဥပဒေတွေတက်ပြန်ထွက်ပေါ်လာဘုလိုမျိုးလို့ကျွန်တော်ရှာဟုတ်ကဲ့ဆရာအဲ့တော့ဆရာပြကျွန်တော်တို့ဒါအခုဆရာရှင်းပြတဲ့အချိန်မှာကျွန်တော်တို့ဒါနားလည်လိုက်ရတာတော့ဒီမိုကရေစီဆိုတာကလည်း practice ကအရေးကြီးသလိုပေါ့နော်ကျွန်တော်တို့အခုဒီအားတွေကလည်းလူခွင့်ရေးတွေပဲဖြစ်ဖြစ်ကျွန်တော်တို့ဒီစံချိန်စံညွှန်းတွေပေါ့နော်ဒီအားတွေဆိုတာကလည်းကျွန်တော်တို့ဒါလက်တွေ့အကောင့်ထဲပေါ်ပြီးတော့ဒါဆောင်ရွက်နေရတဲ့ဒီလုံခြုံရေးဘက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့ဆိုရင်ဒါ practice ကအင်မတန်အရေးကြီးမယ်လို့ကျွန်တော်တို့မှတ်ယူလိုက်ပါတယ်ဆရာဗျအဲ့ဒီမှာမှကျွန်တော်တို့ဒီလူခွင့်ရေးစံချိန်စံညွှန်းတွေနဲ့ပြင်မိဖို့တို့ဒါကိုက်ညီဖို့ဆိုတဲ့ဟာတွေကိုဒါကျွန်တော်တို့ဆောင်ရွက်ရမှာပေါ့နော်ကြာအဲ့လိုမျိုးတွေဆောင်ရွက်ခဲ့မှုတွေဒါအားနည်းခဲ့တဲ့အတွက်ကြောင့်လည်းအခုကျွန်တော်တို့တိုင်းပြည်အနေနဲ့ဒါအပြည်ပြည်ဆိုင်ရာတရားရုံး ICJ လိုဟာမျိုးမှာကျွန်တော်တို့အမှုရင်ဆိုင်နေရတဲ့အခြေအနေမျိုးလို့လည်းကျွန်တော်တို့မှတ်ယူလိုက်မိပါတယ်ဆရာရဲ့ဆိုတော့ဒီလိုအခြေအနေမျိုးမှာပေါ့နော်ကျွန်တော်တို့ရဲ့နိုင်ငံခေါင်းဆောင်တွေအနေနဲ့ပေါ့နော်ဆိုကြပါစို့ဆရာရဲ့ကျွန်တော်တို့ဒါ NLD ရဲ့ကျွန်တော်တို့ဒါနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့သမ္မတဦးဝင်းမြင့်အပါဝင်ပေါ့နော်အဓိကတော့ကျွန်တော်တို့ရဲ့ကာကွယ်ဦးစီးချုပ်ပါဗျသူတို့တွေပါဒီလိုဟာမျိုးတွေကိုပြုပြင်ပြောင်းလဲဖို့အတွက်အခုလိုအခြေအနေမျိုးမှာဆိုဆရာဘာတွေတိုက်တွန်းချင်တာမျိုးရှိပါအောင်မလဲဗျဒီလိုမျိုး practice တွေကျွန်တော်တို့ပုံမူပြီးတော့လူသားဆန်မှုတွေမြန်မာလာဖို့စံချိန်စံညွှန်းတွေတိုးတက်လာဖို့ပေါ့နော်ဆရာဒီဟာတွေကိုပူးပေါင်းဆောင်ရွက်ကြဖို့ဆိုဆရာဘာတွေတိုက်တွန်းချင်ပါမလဲဗျဟိုအဓိကတော့ဒီလိုဗျဥပဒေစိုးမိုးရေးဆိုတာဘာလဲဆိုတဲ့ဟာပေါ့မှာပွင့်လင်းပြောရင်ကျွန်တော်ကဘာလဲတိုက်ခိုက်ပြီးတော့ချိုးနေကြတာပေါ့ဟုတ်ကဲ့ဒေါ်ဆန်းစုကြည်ကိုယ်တိုင်ကနားလည်ဖို့လိုတယ်။the rule of law နဲ့ the rule by law ကိုရောသွားတယ်။ဥပဒေစိုးမိုးရေးရဲ့အခြေခံဘောတရားအရလူတိုင်းဥပဒေအောက်မှာရှိရတယ်။ဒါကဥပဒေစိုးမိုးရေးအခြေခံဘောတရားတွေကတစ်ချက်ပေါ့။သို့တော့အခုသွားနေတာက the rule by law ဖြစ်တယ်။ဒါဥပဒေအဲ့ဥပဒေနိုင်တာ။ဟုတ်ကဲ့။ဆိုတော့ကျွန်တော်ဒီဘောကြီးမရှိအောင်ဥပဒေကြည့်တယ်။အဲ့ဒါနဲ့သွားနေတာပဲ။ဟုတ်ကဲ့တွတ်တော်ဆိုတာဟာရွေးချယ်တင်ညွှန်ခြင်းခံထားတဲ့ကိုယ်စားလှယ်များနဲ့ပါပေါ်စည်းရမယ်ဆိုရင်အဲ့ဒါလွဲအတွက်ကျုံးဝင်ရမယ်လေဗျာမျိုးလေးဗျာအခုအဲ့လိုမပဲနဲ့ခင်ဗျာစစ်တပ်က automatic ရွေးချယ်ခံတွတ်တော်တွေပါသူကလေးဘုံလုံးရောက်နေကြတယ်ဒါကဥပဒေစိုးမိုးရေးမှာပေါ့ဗျာအဲ့တော့ဥပဒေစိုးမိုးရေးဆိုတာဘာလဲပြစ်မှုကျူးလွန်တဲ့လူကအပြစ်ကိုပေးရဟုတ်ကဲ့
ဘလို့ဒီကိုဒီကိုမှလေးလေးကပါတယ်ပြုတ်ကျူးလို့နေတယ်ကလူကြီးချမ်းသာပေးထားတယ်ဟုတ်တယ်ဟုတ်တရားဆိုတော့မရဘူးဗျဒါဥရိစိုးမွေးမှမဟုတ်ဗျဟုတ်ကဲ့အဲ့တော့အခုလည်းခင်ဗျာရိုဟင်ဂျာကိစ္စကြည့်အဲ့ဒါကြောင့်သူတို့ ICC ရောက်တာရိုဟင်ဂျာတွေပေါ်မှာခင်ဗျာတတ်လိုက်ဖြတ်လိုက်လုပ်လိုက်မရင်းကျက်လိုက်တာနားထောင်လို့ရဲကြမရှိဘူးဟုတ်ကဲ့ဒါပေမဲ့အရေးယူပြတော့လေဟိုမှာခန်းရတာလူ9သိန်းလောက်ခန်းရတယ်အရေးယူပြတော့လူ5 6 9ယောက်နေဆိုဒါကြီးကဟုတ်မှာမဟုတ်ဗျာဟုတ်ကဲ့အဲ့တော့ကျွန်တော်ပြောချင်တာကခင်ဗျာဟိုဥပဒေစိုးမိုးရေးဆိုတော့ကိုယ့်ရဲ့အာဏာအတွက်အသုံးမချစေချင်နော်အာဏာတည်မြဲအတွက်အသုံးမချစေချင်ဟုတ်ကဲ့ဘုရားဆရာနာရှင်စနစ်တည်မြဲအတွက်အသုံးမချစေချင်အဲ့တော့လက်တွေ့ကျတော့ဥပဒေစိုးမိုးရေးဆိုတာအတန်ပဲရှိတယ်တင်းညာမြောက်ပဲဖြစ်တယ်ဘယ်နေရာမှာသုံးလို့မရဘူးတိုင်းသားတဲ့ခွေးစီကြားထဲမှာလည်းသုံးလို့မရဘူးဟိုမှာနေလို့ကျွန်တော်ပြောငင်းချိုင်းတော့ရှာနေကြတယ် NCA ပေါ်လာတယ် NCA မှာပါတဲ့အချက်တွေကိုတော့မလိုက်နိုင်ဘူးဘယ်လိုပြောငင်းချိုင်းရအောင်လုပ်ဟုတ်ကဲ့နော်ဥပမာဆိုကြပါတိုင်းသားတဲ့ခွေးစီချင်းတူရင်ဟိုဝတ်တာပါလို့မိုင်းလာလို့ဂျန်ဖရီလုပ်ပေးထားတယ်နော်သူကသူနေနေတော့မထုတ်ဘူးဟိုသူတက်ကိုတော့မတီးဘူးနော်သူပါတီကိုတော့မထုတ်ဘူးကျန်တဲ့တိုင်းသားတဲ့ခွေးတွေကြတော့တခါလေရှုပ်ချက်ခိုက်ရောက်နေတယ်ဒါဥရိဆုံးမှာမဟုတ်ဗျာတန်းလူသွားမှာလေဟုတ်ကဲ့ဝတ်တာပါကိုခင်ဗျအဲ့လိုအခြေအနေမျိုးကလာပါတီတီရှိဝင်တက်တီရှိဝင်နေနေတီရှိဝင် free ပေးထားရင်ဘာကြောင့် AU မပေးလဲဟုတ်ကဲ့ဘာကြောင့် KU မပေးတာဒါဥရိဆုံးမှုရေးကိုမဟုတ်ဟုတ်ကဲ့ဥရိဆုံးမှုရေးကပြဿနာတိုင်းကိုတွားကြည့်မယ်ဆိုအဖြစ်ရှင်းလေးပဲအခုကဥရိဆုံးမှုတော့ပြစ်ထားလိုက်ပြီးတော့မှနှစ်တာရှိတဲ့ဥရိဆုံးပြစ်ထားလိုက်ပြီးတော့မှဥပဒေပြန်လည်ဆုံးမှုအုပ်ချုပ်ခြင်းဆိုတဲ့သဒုပိုင်ကိုတွားနေကြတယ်ဘတော်မှအဲ့ဒီရင်းချောင်းရနိုင်မှာဖြစ်ဘူးလူတို့မတိုးတက်ဘူးနိုင်ငံကုမ္ပဏီဝင်မလာနိုင်ဘူးဟုတ်ကဲ့အဓိကကြောင့်ပြောချင်တာအဲ့တော့ဥပဒေစိုးမိုးရေးရဲ့ကောင်းမွန်တဲ့တကယ်အနှစ်သာရတကယ်တမ်းလိုက်နာကျင့်သုံးဖို့တာလေမြန်မာနိုင်ငံခက်ပေါက်ပြီးအချမ်းလေးတာကြောင့်မရှိဟုတ်ကဲ့ဆရာဟုတ်အဲ့ဟာတွေအတွက်ကိုကတော့ကျွန်တော်တို့ဒါမဖြစ်မနေကျွန်တော်တို့ဒါဆရာရှင်းပြတာကိုကျွန်တော်တို့မှတ်ယူလိုက်တာတော့ဒီလိုမျိုးဟာတွေဖြစ်လာဖို့ဟာတွေအတွက်ကိုကတော့ဒါနှီးမျိုးစုံနဲ့ဒါအတိုင်းအငံပုဂ္ဂိုလ်ဦးဆောင်တဲ့အစိုးရအနေနဲ့တော့ဒါတွေဆောင်ရွက်ဖို့ကတော့စိန်ခေါ်မှုတွေဖြစ်နေမယ်လို့ကျွန်တော်တို့တော့မှတ်ယူလိုက်ပါတယ်ဆရာခင်ဗျဟုတ်မှန်ပါတယ်သို့တော်လည်းပဲဟိုကျွန်တော်ကပို့ပြီးတမိုးထားတာလူလူအများစုပြီးသိလာစေချင်တာဟုတ်ကဲ့ဒါကြောင့်ခင်ဗျားတို့မီဒီယာတွေအခန်းကဏ္ဍတိတ်ကြီးတယ်ဟုတ်ကဲ့ပါဗျာလူတွေသိလာရင်လူလူကိုယ်တိုင်ကနေပြီးတော့မှဟို pressure တွေပေါ်လာရင်တိုင်းပြည်ကပြောင်းပြောင်းဟုတ်ကဲ့တော့ကျွန်တော်က bottom up ဆိုတဲ့ process ကိုတိတ်ရင်ရှိတယ်ဟုတ်ကဲ့ဟို top down နဲ့သွားလို့မရဘူးဟိုသွားကြတာနဲ့ပေါင်းများနေမတော်ဆန်းစုကြည်ကိုင်းက top down နဲ့မြို့သားပြန်တဲ့တင်ပြကြီးဆိုတော့လူလူနဲ့မဆိုင်ဘူးမြို့သားပြန်တဲ့တင်ပြကြီးတော်ဆန်းစုကြည်ကောင်းတော့မယ်ကောင်းတော့တချို့နဲ့မြန်မာစစ်ဗိုလ်ချုပ်အောင်တချို့နဲ့ပြန်တဲ့တင်ပြနေကြတယ်top down နဲ့တွားလို့မရဘူးဥရိဆုံးလေးခြေကမ်းနေ bottom up လူလူတွေကိုယ်တိုင်ပါဝင်ပတ်သက်ပြီးတော့ pressure ကြီးတွေဖန်တီးပြီးတော့မှတိုင်းပြည်ကငြိမ်းချမ်းတော့ပြောင်းနိုင်တယ်လို့ကျွန်တော်ဆရာဟုတ်ကဲ့ဆရာဟုတ်ကဲ့ပါဆရာခင်ဗျဆိုတော့လေဆရာကျွန်တော်တို့ဒါအမှုဘက်လေးကိုကျွန်တော်တို့ပြန်သွားရမယ်ဆိုရင်ပေါ့ဆရာရဲ့အဓိကခုအမှုကလည်းဒါဟို prominent ဖြစ်တဲ့အပြင်ပေါ့နော်နိုင်ငံသူနိုင်ငံသားအားလုံးကတိုင်းပြည်ရဲ့ဒါဟိုကျွန်တော်တို့ဒီတရားစီရင်ရေးဆိုင်ရာကျွန်တော်တို့ဒါ independent ဖြစ်မှုပေါ့နော်လွတ်လပ်ပြီးတော့အမိခိုကင်းမှုတွေအတွက်ကိုကျွန်တော်တို့ဒါပြည်သူလူထုတရက်လုံးကလည်းဒီအမှုကိစ္စအပေါ်မှာအခြေပြုပြီးတော့စိတ်ဝင်စားမှုကြီးစွာနဲ့ဒါတနိုင်ငံလုံးဒါဝန်းရံပြီးတော့စိတ်ဝင်စားစောင့်ကြည့်နေကြတဲ့အမှုမျိုးလည်းဖြစ်လာပြီပေါ့နော်ဆရာဆိုတော့ဆရာတို့အနေနဲ့ဒီအမှုကိုဒါအပြင်ကနေပြီးတော့ဒါလွတ်လွတ်လပ်လပ်နဲ့လေးလာစောင့်ကြည့်သူတွေအနေနဲ့ဆိုလို့ရှိရင်ဆရာတို့တွေ့ရတဲ့မြင်ရတဲ့အခြေအနေပေါ်မှာမူတည်ပြီးတော့သူတို့ကိုဘာတွေတိုက်တွန်းချင်တာမျိုးဘာတွေအကြံပြုချင်တာမျိုးရှိပါအောင်မလဲဆရာဟိုအဓိကတော့သဘောအသိတော့မပေါ်ပါဘူးကျွန်တော်တို့နိုင်ငံမှာဥပဒေစမှုရနိုင်မှုရတဲ့လွတ်လပ်ဗမိုက်ထက်မြက်ပြီးတော့ resource rich လို့ခေါ်တယ်လိုအပ်တဲ့ပတ်ဝန်းမှုတွေပြည်စည်းခန္ဓာတရားစီရင်တရားမပေါ်လို့ဟုတ်ကဲ့အခု Victoria case မှာကျွန်တော်ဆက်ဆောင်ကြည့်ရမယ်ဟိုဘာပြောဒီလက်ရှိတရားရုံးကနေပြီးတော့မှာဒီတေဂျာလာကစစ်တပ်ရဲ့ချုပ်ကံမှုအောက်မှာရှိနေတဲ့ရဲတပ်ဖွဲ့နဲ့ဟိုဘာလို့ဖြစ်သွားလဲဘာခေါ်မလဲပရိပက္ခအဆင့်တော့မဟုတ်ဘူးပေါ့ဗျာဟုတ်ကဲ့ဟို line မတူတဲ့ဘက်ကနေပြီးတော့မှတရားရုံးဆုံးဖြတ်လိုက်တယ်အဲ့ဒါကိုကျွန်တော်တို့ကအတိအမှကိုပြောရမယ်ဟုတ်ကဲ့သို့တော့အဲ့ဒါကတေဂျာပြီလားတော့မပြောနိုင်ဘူးဒီဆက်သွားနိုင်တယ်အဲ့ဒီခါမှာတရားရုံးကိုကျွန်တော်တို့အားပေးဖို့လိုတယ်ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဒီ Latin America နိုင်ငံရဲ့အတွေ့အကြုံမှာ judicial defection ဆိုတာရှိတယ်
Okay. Tiadu Giri, Siana, she is a Sudan Oma, Maru, but they are the same we look kind of a Tamachidin. Okay. I will take care of the other which she can go. Mandiaga Yeti do real Sungalade, Argentina was judicial defection. Was sending up Johnny, and the other year of John. Do of John Yoma, Mandiama Yeti, Mamega to Sunket. I come and tell me if you only Yaza from Uga. Matoguria on the China, Toguria, but you the tent who are shit upon you. Siana Sheme. Okay. Siana Shene, Ochidia and Yingwaka, Supreme Coca, Ochi Jumaga Yeti. Okay. I got your Supreme Court, the other Junior, Siana Shene, Time Chetoreka, Rudia, dear Wabega Yet, the Asiaga Yet. They come and Toguria on John Petor. Okay. I don't can Canada media media Victoria Rumitazu, Todogo, Janova Cojinsari, United. Okay. What is she saying? They are so that is popular. The Wallondi on no media center on the Amadia Polo. Okay. I don't mean a cynic would join you to all young to general happy. Okay, so Rosia, oh, General Bidurigale, the Amu. A bomb, no? Dambi, Siaconarua, Shema Biodo, Dambi, Lola Bido, Amico, Gene, Tamia de Yasi, people are dogule, Emadan, Nolenja, Giso, never di how, Lila Sound in Jare, General Biruenga, the Alodo, Shini, Bono, Lola Bido, Amico, Gene, the Ayesaya, Poesy, and Nene solution, the Amugo, and I Arane, Lila Sound Jimurile, she gave us Sabia. So, Drury and Inegale, let's see Chini, Yada. Transition period ma da somewhere a pit the chudli harima solution general da sangyo po adogo through changing the area chin muri le shiro now so ni ne bo no ja Mita Victoria Mita zu win e period ka ma general time bi twan ga pi tu ri ne general di tia yi loka da ri along ko so yo sia general ye set do mi myan ngan si sin ga ni now so ba ri mya da metta yak khan pan ja lo ra myo shi ba aung le sia Maybe I will come out immediately on the comment to the Benjaro, basically, to walk and betting your more. Shiniji, okay. Through a camera and Chile, General Grand Tamutai. To the Piatana Valley of not purity. The root of law, the root by law, Shinshin Namale, Shinshin and Lila, Doja did the last and also. Let me watch it who must have generally writer Kisma. No, Nakua Luno Kisma, so yeah. Tonga said the state secret energy like that. So you can only so hit around now that Shiniga, Codman practice low down. The rule by law, Daubri, Dawelana, and Sebagane, Toale Shiniga, Codman like a Quawayama. So, General, you who they do like that, who is when and government who wire the Muiji do like this. The line, the rule by law line, you're like that. Cannot take a don't want to set those state secrets at it. Joe Memo, I get how much you to the down. Okay. General Duda, I do lawyer Yazuki. So this Senate group beyond the Rebecca Chicago photo. Okay. So you don't want to set don't can the Nano Shivacha Ubis or Haga, the machine or Ubi, the only got Yarana, English Mama don't know him. Okay. This Seneca, the Uri who are the other. So, Divaga, the Kotko can you ama, society chamber. Do a point if you only to Alehara, do you have a okay. When Jesus in the Australia, Jesus see Majulo Mauto Begatua. And Jesus is a limousine and she will machine who is a Bega, Besino about it. Okay. But did I can Madia Uri Circa, Madia Uri, Diva machine, Dial or Tenjo Tide, eh? Okay. So, they are the we ban court machine, the other account Gura, okay. So, hello, Shiniji, Yaga, and suicide system. Okay. They are listening to Pione to the Rebecca, Chica, and Killa, Janone, Chili, gone one. Okay, so Rosia, I know that when and Jared Biduri goes on, Osia, the Gaysama. Did a book your body, balloon, Nilan in it, and when Yabo, Sia, Barry, Tidon Jamadi Leviasia. Okay, come on, go on, national, who is in we.
ဥပမာဆိုကြပါလေဗျာအခုကျွန်တော်တို့တရုတ်မှာဟာဟောင်ကောင်မှာပြဿနာတက်တယ်နော်ဟောင်ကောင်ကသေးသေးလေးစဉ်းစားကြည့်တော့1999မှာသူကအင်္ဂလိပ်လောက်ကနေပြီးတော့လွတ်သွားရတယ်ဟိုတရုတ်ပြည်မှာကြီးတော့ one country two system လုပ်တယ်အဲဟောင်ကောင်ကအင်္ဂလိပ်ခြေကနေပြီးတော့ဥပဒေစနစ်ကောင်းရလိုက်တယ်ကျွန်တော်တို့ကလည်းရလိုက်တယ်ကျွန်တော်တို့ရတဲ့ဥပဒေစနစ်ကဝန်ထမ်းအောင်မှာဖြည့်ဆင်းခံရတယ်ဟောင်ကောင်ကဥပဒေအသိပညာသိမြင့်သွားတယ်မြင့်တော့ဟိုမှာကျွန်တော်တို့တရုတ်ပြည်မှာနေပြောတာပေါ့နော်ဒီဟောင်ကောင်ရဲ့စနစ်ကိုကျွန်တော်ပြောတာအဲ့တော့ဟိုမှာ extradition law ထွက်လာတယ်နော်ဒီဟောင်ကောင်မှာတချို့အမှုတွေနဲ့ပတ်သက်လာရင်ဟောင်ကောင်မှာပြည်မှုကျူးလွန်တဲ့လူတရုတ်ပြည်မှာပို့ရမယ်ဆိုတဲ့အခါမှာခင်ဗျာဟောင်ကောင်အကုန်လုံးကြီးထွက်လာစမ်းပြတယ်ပြောကြတယ်သူက legal awareness ရှိဥပဒေပိုင်းဆိုင်ရာအသိပညာမြင့်နေအဲ့ခါကျတော့ဆက်ဖိုက်လို့ရတယ်အဲ့ဒါကိုကျွန်တော်ပြောတယ်ကျွန်တော်တို့အခုကဥပဒေထွက်လာတယ်ဗျာထွက်လာတဲ့အခါမှာလူကကိုယ်နဲ့မဆိုင်တယ်လို့ဖြစ်သွားတယ်အဲ့ကျွန်တော်တို့ပြစ်တယ်မဟုတ်ဘူးနော်ဆိုတော့စနစ်ကိုပြောင်းရင်ဒီထွက်လာတဲ့ဥပဒေဟာတရားတဲ့ဥပဒေလားမတရားတဲ့ဥပဒေလားမတရားတဲ့ဥပဒေဆိုကျွန်တော်လူအင်အားကိုပြခင်ဗျားမှာကြည့်ပဲအင်ဒိုနီးရှားပြောင်းသွားတယ်ကျွန်တော်ပြော1999မှာကျွန်တော်ကိုယ်တိုင်တော့လေ့လာခွင့်ရတယ်အခြေခံခြားအကြောင်းတွေရှိတယ်အဓိကနှစ်ချက်ကြောင့်ပြောင်းသွားဥပဒေအင်အားစုတွေနဲ့မီဒီယာတွေနဲ့ပေါင်းသွားကြပေါင်းတိုက်တာအင်ဒိုနီးရှားဆီယနာရှင်တွေကလည်းပြောင်းသွားတယ်ကျွန်တော်တို့လူစဉ်းစားစေချင်တယ်ဒီဆီယနာရှင်စနစ်ရှိတဲ့များတော့ကံဘတော့မှတိုင်းပြမလို့တယ်ငင်းချိုင်းမရနဲ့ဘတော့မှမဖွံ့ဖြိုးနိုင်ဘတော့မှမငင်းချိုင်းနိုင်ဒါကကြောင့်အခုအချိန်ကအချိန်ကောင်းမယ်ဥပမာအခုကြည့်လေဟာလားဗာလေဒေါ်ဆန်းစုကြည်ပြောသွားတယ် ICC မှာခုခံချေပသွားတယ်အဓိကဗာလေ military justice system ပြောသွားတယ်ဒါဟုတ်မှမဟုတ်ပဲခင်ဗျာတကယ်တော့တိုင်းပြည်ဥပဒေစိုးမိုးအခြေခံသွားမှာလွတ်လပ်ဖက်မဲ့ထင်းတဲ့တရားစီရင်ပေါ်လာဖို့ဖြစ်ရတတရားစီရင်ပြောတာအခုကမ္ဘာတရားဥပမာသွားပြီးတော့ military justice system နဲ့အဲ့တိုင်းလုပ်နေပါလေဝယ်မရှုပ်ပါနဲ့ဆိုလို့ခင်ဗျာအဲ့ဒါဆက်ရချင်းတက်ဆူရှိကိုသွားပြီးတော့အကြီးအကျယ်ကိုသွားပြီးပေါင်းပေးတာပဲလူတို့ကမသိကြဘူးတက်တယ် military justice system ဘာလဲလူတို့ကမသိဘူးစစ်ပစံတရားဥပဒေဝိုင်းပြီးလက်ပတ်နေဘယ်လိုလက်ပတ်လဲသူတို့မသိဘူး။ဘာကြောင့်အင်းတိုင်း case မှာဟာဟို10ယောက်ကို9ယောက်ကိုရေးယူပြီးတော့မှဟိုထောင်စင်းနေချပြီးတော့မှလာပိုင်းချုပ်တွေလွတ်ပြတယ်သူတို့မသိဘူး။ဟုတ်ကဲ့။ဆိုတော့အဲ့လိုဖြစ်တော့ဒီအခြေခံကိုပဲလူတို့ကဥပဒေစိုးမိုးရေးအခြေခံကိုလေ့လာပြီးတော့မှဥပဒေကြောင်းကြီးတိုက်ပွဲဝင်တာမျိုးမီဒီယာတွေနဲ့ပေါင်းပြီးလုပ်ကြမယ်ဆိုရင်ကျွန်တော်ထင်တယ် society change တူဖွဲ့စည်းပြောင်းနေဖြစ်နိုင်ပါတယ်။အားပေးပါတယ်လို့ကျွန်တော်ဟုတ်ကဲ့။ဟိုလူကြီးလည်းမေတ္တာရပ်ခံပါကြပါတယ်။ဟုတ်ကဲ့ပါဆရာအခုလိုမျိုးကျွန်တော်တို့ရဲ့ဒါဆက်သွယ်မြင်မြန်မှုကိုပေါ့နော်အချိန်ပေးပြီးတော့ဒါစိတ်ရှိလက်ရှိနဲ့ဖြည့်ချပေးတဲ့အတွက်အထူးကျေးဇူးတင်ရှိတဲ့အကြောင်းပြောကြားရင်းနဲ့ပေါ့နော်ကျွန်တော်တို့ရဲ့အခုဒီဆက်သွယ်မြင်မြန်ကန်လေးကိုတော့ဒီမှာပဲအဆုံးသတ်ခွင့်ပြုပါခင်ဗျာဆရာဗျဟုတ်ကဲ့ကောင်းပါပြီဗျဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဒါတော့ပေါ့နော်ကျွန်တော်တို့ဒီဇင်ဘာလဒါ19ရက်နေ့ကနေပြီးတော့မှပြုလုပ်ခဲ့တဲ့ဒါဗစ်တိုရီးယားလို့ညွှန်ဆိုခေါ်ဝေါ်ကြတဲ့ဒါ3နှစ်နီးပါးအရွယ်ကလေးငယ်လေးအာရမပြုခြင်းခံရမှုနဲ့ပတ်သက်တဲ့ဒါအမှုအပေါ်ပေါ့နော်ဒါတရားရုံးရဲ့ဆုံးဖြတ်ချက်တွေနဲ့ပတ်သက်ပြီးတော့ဒါမြန်မာနိုင်ငံရဲတပ်ဖွဲ့ကနေပြီးတော့သတင်းစာရှင်းလင်းပွဲပြုလုပ်တဲ့အခါမှာပေါ့နော်ဒီကလေးငယ်လေးရဲ့ဒါကိုရေးအချက်လက်တွေအပြင်ပေါ့နော်ဒီကလေးငယ်လေးရဲ့မိဘတွေရဲ့ဒါကိုရေးအချက်လက်တွေကိုပါဒါလူသိရှင်ကြားဒါသတင်းစာရှင်းလင်းပွဲမှာထုတ်ဖော်ပြောဆိုမှုတွေရှိခဲ့သလိုဒီရဲစာနီလို့ခေါ်တဲ့လူမှုကွန်ရက်ပေါ်ကနေပြီးတော့လေဒီချက်လက်တွေကိုဖြန့်ဝေမှုတွေရှိခဲ့တဲ့အပေါ်ပေါ့နော်ဒီကာယကံရှင်နစ်နာသူဗစ်တိုရီးယားလေးရဲ့မိဘတွေကဒါဥပဒေကြောင်းအရာရင်ဆိုင်မှုနဲ့ဥပဒေရဲ့အကာအကွယ်ကိုရယူဖို့အတွက်ဒါပြင်စူးစမ်းဆောင်ရွက်နေတဲ့အချိန်အခါမျိုးတွေမှာပေါ့နော်ကျွန်တော်တို့ဘလိုမျိုးကျွန်တော်တို့ဒါဘလိုနီးလန်းတွေကိုအသုံးချပြီးတဲ့အသုံးပြုပြီးတဲ့အခါမှာကျွန်တော်တို့ဥပဒေရဲ့အကာအကွယ်တွေကိုရယူဖို့လိုအပ်နေမလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါနိုင်ငံတကာပေါ့နော်ဥပဒေလူခွင့်ရေးရှင်းနေတူဖြစ်သလိုကျွန်တော်တို့ဒါ legal act network လို့ခေါ်တဲ့ကျွန်တော်တို့ဥပဒေအထောက်အကူပြုကွန်ရက်ကိုတည်ထောင်ထားသူပေါ့နော်ဒါဆရာဦးအောင်ထူကိုကျွန်တော်တို့ Skype ကတဆင့်ဆက်သွယ်ပြီးတော့အမြင်မြန်တင်ဆက်ပေးကြတာဖြစ်ပါတယ်ဗျအမျိုးသားပိုင်း MCN ရုပ်သံသတင်းဌာနရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုရှုစားအားပေးခဲ့ကြတဲ့အတွက်အထူးကျေးဇူးတင်ပါတယ်ခင်ဗျာ